Pita mia long go ulay sui chan yani biyo bialay juzo lai barishi. Agurra ka maro, saai tu min tui tis sa yi ta taare, tai mui suri salen kang liu tin sa bide maare. Hoke ma, tiga niya salen kang liu ro, jama ni nga tin sa bide ma ba. Mao mai te nyan ya maro, nya lu lu kore taku tau ka tita si toa la liya ba. Taku wa pa nguin jini tau gao sa li la chong la mi ba. Era chang tu wa te pin jiri o sa ni te, chan wun je jie si yo ni o ke kemishi chika la nai ne. သူရဲ့မျက်လုံးကအမောင်ထဲမှာကျင်သားရပြီးခြံဝင်းနေရာနဲ့ထပ်တိုက်ခိုက်အင်ကြီးကိုဝင်ရောက်ရမယ်နီလောင်စဉ်းစားခဲ့ပြီးပါပြီအင်တွင်းကိုမရောက်မီတော့ကြုံတွေ့ရမယ်ခက်ခဲတစ်ခုရှိပြီးခြံဝင်းတွင်မှာခြံစောင်းဟူ၍လူရဲ့ခါတပိုင်ခန့်အမြင်ရှိတဲ့ခွေးနယ်ကြီးတစ်ကောင်ကလက်ပတ်သွားလာနေတတ်ပါတယ်သူဟာလွန်ခဲ့တဲ့ခုနှစ်ရက်လုံးလုံးညစဉ်တိုင်းမှာထိုးခွေးနယ်ကြီးနဲ့ရင်းန
တွန်းလိုက်တော့တယ်။အင်ဂျီရဲ့လုံခြုံရေးအတွက်ကိလန့်နေတဲ့ခွေးနဲ့ကြီးရဲ့ဆူရှာလာတဲ့အနက်ခံအယုံတွင်းထန်းညက်နဲ့ပြားရည်နှံကတိုးဝင်လာပါတယ်။ခွေးနဲ့ကြီးကအစားတောက်ရဲ့လှုပ်ဆောင်မှုကြောင့်အိမ်နဲ့ပေးရပြေးထွက်လာပြီးသို့တော်တော့လူစိမ်းရည်နှံကြောင့်တင်ကမကင်းဟန်နဲ့နေရွက်ထောင်ပြီးတော့တခိုးကနောက်ထပ်ထန်းညက်တစ်လက်စုပ်ကိုအနီးကိုပြစ်ပေးလိုက်မှပဲခွေးနဲ့ကြီးက၎င်းကိုမှတ်မိသွားတယ်။အဲဒီခါတော့ခွေးနဲ့ကြီးကထန်းညက်ကိုဆက်ကနေဟပ်ပြီးတခိုးကိုမိတ်ဆွေပြေးလက်ခံတဲ့အနေနဲ့အမီကိုလှုံရမ်းပြပါတော့တယ်ထိုအခါမှပဲတကူဟာတပြင်းချပြီးပလာယာနဲ့တန်ဆူးကျိုးကိုလူတကူစားဝင်တအောင်ဖျက်တော့ပါတယ်သူတွေကျဲတဲ့အရာအလုံးဟာထမင်းစာရေတောက်တမျှလွဲကူပြီးတော့လိမ့်လာထားသလောက်အင်ပိုင်ရှင်ဟာအသက်ရွယ်ကြီးရင်လူကြီးတယောက်ဖြစ်သလိုခွေးတကောင်သာပေါ်ပြူနေတိုင်းတဲ့တကူရဲ့သမားပါထိုလူကြီးနဲ့မရှောင်သာရင်ဆိုင်တွေ့လင်တော့မှမူးလောက်စရာမလိုပဲထိုအင်ကဖိုးတန်ပစ္စည်းကိုစိတ်ကြိုက်ခိုးယုံသာရှိတော့တယ်မကြာမီတော့တခိုးဟာပရင်တကောက်ကိုတန်တရွေးနဲ့ကန့်လန့်ဖွင့်ပြီးအခန်းတစ်ခုတွင်ရောက်လာခဲ့ပါတယ်။အခန်းထဲမှာပိမ့်ပိအောင်မှောင်နေလျာတော့လက်နေတမီကလေးနဲ့ခက်အုပ်ထိုးပြီးကြည့်ရှုတော့တယ်။အခန်းဟာပရိဘောကအချိုးပရိနဲ့ထင်းရှုတဲ့သားကြီးတွေထားရစတိုကန်တစ်ခုပါ။ဖုံအင်းလေးလေးတက်ပြီးပိငူမြင်ထက်ထက်ရှိပြီးတော့တခိုးဟာစိတ်ပြက်လက်ပြက်နဲ့ခေါင်းကိုခါရမ်းပြီးစိတ်တွေးမှငါထင်ထားသလောက်တွက်ချေခိုက်ပါမှမသိဘူး။အင်းတစ်ခုလုံးလဲမှောင်တိကြပြီးအပေါ်ရက်ကခန်းတကန်ကတော့အလင်းရောင်ကလေးရှိနေတယ်။အဲဒီခန်းမှာအိမ်ပိုင်ရှင်လူကြီးနေတာဖြစ်လိမ့်မယ်။တံမိုးရှိတဲ့ပစ္စည်းတွေဆိုရင်လည်းအဲဒီလူကြီးခန်းမှာပဲရှိမှာပေါ့။အပေါ်ရက်ကိုတက်ရမယ်။အဲလိုဆုံးဖြတ်လိုက်တော့တယ်။အဲနောက်တော့တကူကခန်းတကောက်အသက်မမြအောင်ချိန်ရွေးဖွင့်ပြီးအိမ်ကြီးရဲ့အေကန်ကိုရောက်ရှိလာပါတော့တယ်။အေကန်ကကျင်းကလက်တိုင်းအဟောင်းနေနဲ့ဇပွဲပူလေးတစ်လုံးသာရှိပြီးစတူခန်းနဲ့မချဖုံအလင်းလင်းသာပါ။သူကအပေါ်ရက်ကျိုးလေးခိုင်းနေကိုလက်နဲ့တံမိနဲ့ဝေဝဲပြီးထိုးကြည့်နေတဲ့တစုံတရာကိုသတိပြုမိသွားတယ်။လေကားအချိန်မှရှိတဲ့အခန်းတကမှာမုံဝေရဆိုတဲ့စာရင်းတစ်ခုရေးသားထားပြီးတခိုးဟာထိုအခန်းကိုပို့ပြီးစိတ်ဝင်စားသွားပါတယ်။မုံဝေရဆိုတဲ့နေရာကိုပို့ရဝင်ရောက်ချင်လာတယ်။အဲနောက်တခိုးဟာတကားကျေးတော့ကလောက်ကြီးရဲ့တော့ပေါက်တွေကိုတန်ချောင်းကလေးနဲ့ကလိပြီး9မိနစ်မြောက်အားထုတ်ပြီးတော့ပွင့်သွားပါပြီ။တခိုးဟာတွေးဝင်ပြီးတော့တကားကိုအသာရပဲပြန်ယူစစ်ပြီးအခန်းတွေကိုအကဲခတ်လိုက်တော့တယ်။သူဟာဥစွာပဲညီစုံစုံနဲ့ဆွေးရွာလာတဲ့အနံကြီးကိုသတိပြုမိပါတယ်။အခန်းများမှာတော့များစွာကျယ်ဝန်းပြီးတော့မျက်နှာကျယ်ထုတ်တဲမှာရေလုံမိုးကအေးကြီးတွေကကျိုးနဲ့တွဲလဲဆွဲထားတာတွေ့ရပါတယ်။တကူရဲ့စိတ်ဝင်စားမှုဟာထုတ်ထိပ်ဖြစ်ပြီးဆွေးရွာလာတဲ့အနံတက်နေရာထိုရေလုံမိုးကအေးကြီးတွေဟာထွက်ပေါ်နေခြင်းဖြစ်ရပါမယ်။တကူကလက်နဲ့တမင်းကလေးအလင်းရောင်နဲ့ထိုအေးကြီးရဲ့အနီးကိုချိတ်ကပ်ပြီးအိတ်တလုံးကိုမောင်းချတာနဲ့ထိုးပေါက်ကြည့်ရှုရင်ပြင်လိုက်တော့ထိုခိုင်၆ခနဲ့တနေတူအခန်းထဲမှာရှိတဲ့မိလုံးကလင်းလက်လာပြီးတကူကရုတ်တရက်ထိတ်လန့်ပြီးထားပြီးခုံလိုက်တော့တယ်။အခန်းတကားဝမှာအိမ်မေးမေးတစ်ခုရှိပြီးတကူကထိုသူကိုမိလင်းရောင်နဲ့ကောင်းစွာမြင်တွေ့ရရင်အိမ်ပိုင်ရှင်လူကြီးမှန်သိလိုက်ပါတယ်။လူကြီးကအနဲ့ရောင်အင်ဂျီရှိကြီးကိုဝတ်ဆင်ပြီးထိုခါတော့ပူအိုင်အိုင်ရှိတဲ့ကိုခန္ဓာကအင်ဂျီတွေအောင်ပြောက်ွယ်နေသလိုပါ။ထူးခြားမှုကအများသူကတည်းပိုရေးကြီးမာတယ်လို့ထင်ရတဲ့ဥကားမှာလူကြီးရဲ့ထိတ်ကပြောင်ပြီးစပင်းနေရဖြူရစာပြုတ်နေပါပြီ။အခောင်းပွားပွားကြီးရဲ့နှာရိုးထက်မှာတော့ဂိုင်းမပါတဲ့မျက်မှန်ကိုင်းလေးကိုတက်ဆင်ပြီးမျက်လုံးစုံကတခိုးကိုစူးစိုက်ကြည့်ရင်တစ်ချက်တစ်ချက်လင်းလက်သွားတယ်လို့ထင်ရပါတယ်။တခိုးဟာရုတ်တရက်တခိုးလူမီဖြစ်ကြောင်းကြောက်အောင်ရှိနေစဉ်လူကြီးဟာအသက်အော်အော်နဲ့မင်းလက်ထဲမှာလဲဓာတ်တချောင်းနေပါလား။ဘာလဲ။ဟိုရေလုံးမိုးကအိတ်ကြီးတွေကိုဖောက်ပြီးကြည့်ကျင်လုံးနဲ့တူတယ်။မင်းစိတ်ဝင်စားတယ်ဆိုရင်ကြည့်နိုင်တယ်။အဲ့လိုထူးထူးဆန်းဆန်းခွင့်ပြီးတော့တကူကတော့ဟုတ်ပြီပြီးဓာတ်ကိုဝင်ပြီးတော့ခမရကျုပ်ကိုတွေ့ရတော့အံ့ဩပုံများလူမိမှာတော့မထူးတော့ပါဘူးကျုပ်ကခိုးလို့မရရင်လူရမယ်သူဗျအဲ့လိုချိန်ဝါလေရတော့လူကြီးကလက်ကပြီးမ
เมื่อเช้าวันนี้เวลากระยังหาตีนี่เราพามาเอาสามลูกกว่าลุงแกเลยยัดจุกระยังหาเช่นนั้นล่ะพี่แต่คู่ช่างช่างนี่อะไรตีท้าไปคุยในจีโก้อาซาจุยบิโอชินี่ยังปองนั่นเลยตีท้าไปไอ้ลูกสาวตะโกนมีลมพิวเจบิโอเชี่ยนเปลี่ยนล่ะพี่ท่าส่วนเขมียาเจ้ากูทำมีพามุจันสีท่าระบบเจ้าเขมียาเอาลูกไปลมพิวโตไอ้ลูกเอาให้ไล่ตัวลูกจีอาแล้วนั่นเป็นสิ่งหุ่ยยันเปลี่ยนบิโอพิวดูปิยาระหันเนี่ยลีบังลีบัง เจ้ากูยังมุ่งเก็บมองเห็นชิดแล้วช่วยได้เนี่ยพอรู้พี่ตอมเลยสระเลยที่ท่าเสมาเจ้ามีอยู่เลยจีบเอาเลยไอ้ลูกพี่ยี่ตะโกนคุยยิ้มมาว่าอะไรทุกคำมาเวตะโกนเจ้ามีมาลงลอยอันเนี่ยชินี่เอากางเงินเลี้ยงมีด้วยลายจอเลยแล้วแต่ลงกันเนี่ยนายเอาเสียมวยแกตัวแต่ลีบิกาจงเลยมีเล่าช้างนี่ไปเลยตะโกนตัดดีอย่าเรื่องมันยันลาต่อเลยพี่สาวยังมวยมาสู้ท่านี่ที่จะเข้ามาเจ้าอย่างนี้ไปเลยตัวเจ้าที่เล่นเจ้าท่ายิ่งคงมีอ่
Dory. To Kaimave, Jemia, a congolite gonga, sounding me up in the Kuya Chiblau, second in Kakela Barre, the Kua, second in Hazemunedu, Chita Peton Jimmy, Lumian Pitore, Lugia, the Kuya Pico Jibi. Mia, Muri, she and your lobby, Muriu, a piso jinde. Hori Muria, ten him or kill any a quinity the gonga, an action gong the egua. Duro a milo losing Diago, a canyon will agrega, Taikaibo, dishinita egua. My name is Adelo, sounds like Nizara. The coa to go long tongue, Jimmy, Melombia, we love you. Come here, Barry Bionelli. Muru, come here, maybe Luyaris, or come here, Magonso, our pime. Hello, Lenyungang out to you, Pioso, be Jemio, buying a letter of our ring. Do you count along moving now, Jibby? At the Ion no Gillo Chilavare. To Kaido Lucia, a new young lobby, do tell you later to Tone. Meet in the Lunga, Magonso, our ego. Hori Muriang, I may be the meow, that we may think Lenar, a time with you. Mille Horilo. Coyuzia, Gone, time with me pitchingla. Pelue Pippi, me and I have by nature go to Jolari Dre. But I came on with a gumbo, Bianca Dorome. Time with a gum pitome. I look your worry. The coa Luzi a tailor was a gather or not away, but also I get those you more than your jabby, that he can look to our worry. The coa, the I don't know, Gonsa Susi, Milo, Pilayaro. Uzabe, Bialele, young, three pumi barre. 2 years ago, Loma, Tashu, Mwadalo, Dinja, Niliaro. Chile, do, Losha, Ziaro, Boy, Dinja, Ladalo, Kansare. A now the coa, Tinu, Gonsa, the Bobby. 2 a million, Bialele, she need a cancer decree as a way sheet, Loma. 2 a Bellani, Tan is a way sheet, Zia, 2 cementa, and Dure. The Yibiaji, Nemelo, the Hong Dong, Cantabare. 2 down made the coa, Tua, Nire Peseca. Jugo, Bato, Chunan, Tarale. A beach, she is really, Bellila, tell, Alaba. Joga, don't jaja, tenjaja, kumasaipu. Jogo, gujaji, lubeze. Alo, ohito, a tono, a lumia, and a young canny. Todorum, you don't want to jamu mishivania. The coa, a tabeni, with a song to our dreamy. Holuji pe piani valley. Piluji young arm, with a gumpy, piambi, melo, tema get away. Tilujia, you don't need a lube, pimpy. My pian, the gave him a council, I am with you. The coa, two drizza. George and me, or Ludiaga, I shall lamb with piame, suragule. To come on the table to look to send our way about. The Kua Kandria, we wait to Julia, or Brima, we are just in Tabe. The Niama can get it and a gadget to say this in her three hour. Do you all she needs a way she gets those away, Boma? Do to come on the dreaming with Pamelini, Bite, Quadiale. A see it in Tabio, a choose a worry taker. Pamelini, Emma, a young song she a ye, Tabby. A two are by Nathabi, she belongs to Lady Tadibari. To Caro the Kua. Eh, Diluzia de Gil, Lutulu Sansibe. Ain't it alone in my delta tibi, parry jens in the empty? Ah, dee, dee, oh, coopo yellar, can so be ten, eh? To be other long arm, with a gum wall, beyond let die, pluri picum limitu. And Lucia, you like January, to Kaido, to an abasia. Me am with a gum pitabi, so in Ludiama Sansan and a case amuru, Sansan and no maboga. Be all me a child to rego, take a wooder, a tutelet, let it use sounds am lobe. Made a golo, say to near Pinani, a lender count to coo, Pilaramabo. Time with a confident to me and Palu Lumu, my town is a little report by Sinomabo. Hello, at then Tonare. The coa nebu, second a cow, Nediliaro, a machine Lucio, Triabare. Lucia letter mark, ye pine, say to a gay to doya, kinds of mirror. The coa young and me daughter the tine. Come ya, Tim, she am a pure some money, to go me a little beba. Hello, down so lea Lucia, call ya mirror. Mia mwida gong pimawe. Diga tokwa kwe nyali me. Laloze meo mwipi bianglebibu longen sajazula. Elu suwa rore. Dako a lujiyo jine ma.
ลูจีเอ็มยังลงส่งอันนี้เอาไปเปลี่ยนเลยตัวเดิมที่มันมีบาร์เลยแล้วคันจะเอาทุนนี้จ่ายไปเลยเลยมีอย่างว่าลูจีเอ็มพิวยอตายอยู่ปุ๊บไปด้วยส่งในตัวเที่ยวเลยใช่บาร์เลยแต่กูว่ามันลงพิวเจ็บไปจุดจ้ามันมาเลยเปล่าจุดกูลบไปเปล่าน้องส่งยังจริงจริงน้องยังลูเราไม่กลับบ้านหรอกคือไปบาร์เลยแล้วจ้ามันเปลี่ยนมาเลยลูจีเอ็มเลือดยังเสียดูอากาศดูเปลี่ยนทางวิจิกาไม่รู้ต่างเสียจะคุยอะไรไปอ่ะอาจจะกูทุ่มใส่ไปรอ แต่ครูอาเที่ยงเดียวจะเนี่ยเอาให้หนีสิมาเว้ยพี่ยงจุยอาเขยี้ยวเชียร์ยาตุยกูเรียวจะพี่พี่หัวยาวหนีไปเลยลูจีอาไม่น่าจะไปอ๋อแล้วก็คิดได้ใจเนี่ยพี่เราไปนู่นเสียเลยปะตุยเชียร์แต่ครูยังไม่เอาสู้ใส่พี่อ๋อแต่ครูอาเช่นใจจะมีอย่างกันเอาให้พี่มองเป็นตัวตะเกียบตัวหนึ่งได้ต่อเลยทุกข์ข้ามาเว้ยพี่ยงจุยอาเอรีกงแค่ตอนเลี้ยงเราลูจีอาเอากูสักเนี่ยสนุกไปพัฒนาสินอปีต่อไปฮอร์รี่ยูเรียวไม่อยากขนาดกูเลยคน
menene shi mo ware. Ta ko wa nyin tan ni yin tu ye khan na ko twe ya twe chaw ri ne. Ta phi phi ne akaw ngin le ri twe ywa ywa twan la ni de lo khan sa ya. Tho akaw ngin le ri ya asa ma ro phi le swa twan la ni do le a chein ne mya po yin myet san la ba de. Tho ka ro ta ko wa na chin di le mo ho khan da di le mo be. A myo mi ma khwe cha ta de wedana chaung thai lan mi. Chuk ko ri ya a twe ri ba phi kaung mi le. Chuk ka ta ke be mwe phit daw ma la. Chuk ye myel lon ni le wa la bi. Ta ko lon le thong chin la bi.ကျုပ်ရဲ့အယူတွေလည်းအမရှိပဲပြော့သွားပြီထင်တယ်။အဲ့လိုအဆက်မပြတ်အော်ဟစ်ပါရတယ်။လူကြီးဟာတကူရဲ့မျက်နှာကြောင့်တေးချသွားကြည့်ရှုပြီးကောင်တဆက်ဆက်ညစ်ပြီးတော့အခန်းထဲကထွက်ခွာပြီးတနက်ကားယူဆိုင်ကနေပြေးလိုက်ပါရတယ်။တကူကလည်းတကားပိတ်တဲ့နေတူတတိကဲလို့သွားပြီးတော့သူကမြင်များကြကြမိမျိုးနေအောင်မခက်မနိုင်ပေတတိပြန်လဲလာပြီးတော့မျက်လုံးကိုဖွေးလိုက်ရင်လူကြီးရဲ့မျက်နှာကိုတမ်းပြီးမိဟာတ
ါဘို့အဲ့လိုပြောတော့တကူအားထုတ်ခါမှပဲသူ့မှာမြည်သည့်အစားတောင်းမှမစားတော့လေပြင်းပြစွာစားလောင်ခြင်းမရှိအောင်တတိပြုမိပါရဲ့လူကြီးရဲ့အတန်ကဆက်ပြီးထွက်ပေါ်လာပြီးတော့မင်းကတော်တော်ပြော့တဲ့ကောင်းပဲကွာငါ့ရဲ့ပထမဆင်းတော့ခံနိုင်ရင်မရှိဘူးသုံးနိုင်တည်းတတိလစ်သွားတယ်ထိုင်မဲ့ပထမဆင်းကအောင်မြင်နေဆိုတော့မင်းကိုလက်တွေပြရသေးတာပေါ့အဲ့လိုပြောတော့တကူအားဦးကြောင်ကြောင်နဲ့ရှိနေစဉ်လူကြီးဟာရှေ့မြောမြောမှတ်တဲ့ချက်ကိုတကူရဲ့ဘဝအုံမိုးပြီးပြိုင်ပါတယ်။တကူဟာပလက်အနေထိုင်နေရှိနေတယ်။သူ့ရဲ့ပုံရိပ်ကိုမြင်ရပြီးတော့ထိုခါတော့ပြားလဲလဲဖြစ်နေတဲ့မီးရောင်နဲ့ပဲသူ့ရဲ့ပုံရိပ်ကမွေးတကောင်ရဲ့အရေကိုအကွက်တွေဖြစ်ပေါ်နေအောင်ထင်ရှားစွာထွက်လိုက်ရပြီးထိတ်လန့်ပြီးတော့ကျုပ်တကူလုံးဘာတွေဖြစ်ကုန်ပြီလဲ။အဲ့လိုအော်ရစ်ပါတော့တယ်။အိမ်တော်သူ့ရဲ့မျက်လုံးစုံကရေရဲနေနေတယ်လို့ပြောရတဲ့ပါးစပ်တွေးမှရှိတဲ့ရှားကလည်းအပြားလိုက်မဟုတ်ပဲမွေးရဲရှားကဲ့သို့အလေအာကွဲပြီးနှစ်ခွဖြစ်နေတာတွေ့လိုက်ရပြန်တော့တယ်လူကြီးဟာဟက်ကလေးရှိပြီးမှန်ကိုရုပ်သိမ်းပြီးတော့ဒါပထမဆင့်စမေးရှိသေးတယ်အဲ့လိုခုံယူဝင်ကြောင်းဟန်နဲ့ပြောတော့တကူဟာကြောင်ငင်းငင်းနဲ့လူကြီးရဲ့ပါးစပ်တွေ့ရရှာမှလဲသူ့လိုပဲနှစ်ခွဖြစ်ပေါ်နေအောင်တွေ့ပြန်လျာတော့ထိတ်လန့်တုန်လှုပ်ပြီးသတိကိလို့သွားပြန်မာတော့တယ်တကူဟာအင်ကြီးတွေရောက်ရှိပြီးလို့မဝင်ရလို့စားတဲ့ရေးသားထားတဲ့အခန်းတွေမှာမွေးတကောင်ရဲ့ကြိုက်ခဲမှုကြောင့်အစိတ်တက်ပြီးသတိကိလို့သွားပါတယ်သတိပြန်လဲလာရင်တော့ပြလဲလဲမီးအောင်ရှိတဲ့ခန်းကြီးတွေရောက်ရှိပြီးအိမ်ပိုင်ရှင်လူလူစံကြီးရဲ့လက်ချက်နဲ့သတိကင်းလို့ရတယ်။သတိပြေလေလာရင်တော့သူ့ရဲ့ဖြစ်ကိုအံ့ဩထိလိုက်ရင်သတိကင်းလို့သွားပြန်ပါတယ်။ဤသို့အချိန်ချင်းသတိကင်းလို့သတိပြေလေလိုက်နေရှိပြီးတဲ့နောက်တစ်ချိန်သတိရလာတဲ့အခါသူ့ရဲ့နေမှာခက်ကုတ်ကုတ်ရက်တဲ့နေတဲ့တဲ့တစ်ခုထွက်လိုက်ရတယ်။တကူကပလက်နေတာနဲ့ခေါင်းငုပ်ပြီးသူ့တဲ့တံကိုတိတ်ကြစွာမြင်တွေ့စေရလှောက်ရှားပြီးတော့သူ့တဲ့တံကလည်းတကူသတိပြေလေလာတာကိုသိပြီးအနည်းကိုတိုးကပ်ပြီးတော့ဟဲ့ကောင်ကန်ထူးမောင်ငါ့ကိုမမှတ်မိတော့ဘူးလား။ဖားကြည့်လေငါဖားကြီးပါကွာ။အဲ့လိုပြောတော့ထိုသူရဲ့စကားထံကရေဦးတွင်အောင်ထွက်ပေါ်လာတဲ့အော်အော်ကြီးရှိပါတယ်။တကူကသူ့ရဲ့မျိုးကိုခေါ်ပြီးထိုးကက်လာတဲ့ဖားကြီးဆိုသူကိုကြည့်ပြီးတော့မျက်မှောင်ကျုပ်ပြီးဖားကြီးမင်းကတကယ်ပဲဖားကြီးလား။အဲ့လိုတဲ့အန်တော်ရေရွတော့ဖားကြီးကမူလကရှိတဲ့မျက်နှာပြပြကြီးကပိုရီပြဲပါဖောင်းလာပြီးမျက်လုံးကလည်းပိုရီပြူးကျယ်ပါတယ်။မူလကပူပူဝဝနဲ့ရှိရာရေကူတော့ထိုးတဲ့ပို့ပြီးလက်ပြင်ကြီးကင်ပြီးခါကုတ်နေတယ်။အတန်ကတော့မမိစရာမရှိလောက်အောင်ပြောင်းလဲနေကြပါပြီ။ကန်ထူးမောင်ဆိုတဲ့တကူရဲ့စကားဆုံးလင်တော့ဖားကြီးကခေါင်းညိပ်ပြီးမင်းငါ့ကိုတွေ့လို့အော်နေရမို့လားတကယ်ဆိုရင်ငါမိတဲ့စော်ပြီးဒီနေရာကိုဆယ်ရက်လောက်ကြာပြီးရောက်ခဲ့တာကွအဲ့လိုပြောတော့တကူကန်ထူးမောင်ကသူ့လိုတကူတယောက်ဖြစ်တဲ့ဖားကြီးကလွန်ခဲ့တဲ့ရက်တည်းကပျောက်နေတာသတိပြုမိရဲ့သို့တော့ဖားကြီးကတနေရာမှာပေါက်ပေါက်တို့ပြီးသူ့လိုတကူလောက်ကထိုးစံတိုင်းပုံအောင်ပြီးဆရာဖြောင်းနေခဲ့တယ်လို့ထင်မှတ်တယ်ရေကူတော့ဖားကြီးကမင်းမိတဲ့စောစောပဲအိမ်မရှင်လူကြီးရဲ့လက်တွေကြောက်ရောက်နေပါပြီထို့ကြောင့်ကန်ထူးမောင်ကအလို့တကြီးပဲဒါဆိုရင်ဖားကြီးမင်းကိုဟိုလူကြီးကမွေးတကောင်ဖြစ်အောင်ပြောင်းလဲမပေးခဲ့ဘူးလား
အလိုမိမိကတော့ဖာကြီးဟာမျက်လုံးကိုပေးကလေးပေးကလေးလုပ်ပြီးငါ့ကိုလည်းကြည့်ပါအောင်ကွာအရင်ပုံစံဟုတ်သေးလို့လားကဲမိမိသားရဲ့နေရာမှာထိန်ရှောင်းအောင်ဖျောက်မယ်တိတိကျကျကြည့်ပါအဲ့လိုပြောတော့နောက်ကိုရုတ်တဲခုံလန်းလိုက်ပြီးဖာကြီးအခြေကိုကမ်းပြီးတပတ်လဲပြီးတော့ငါ့ဘေကက်ကွာဝေးရောက်ရှိသွားပါတယ်ချမ်းမြေကိုဖားတဲ့ကောင်လုံးကုန်းကုန်းကွက်ခွာကြောက်ပြီးရနောက်ကန်နုမောင်ဘက်ကိုလည်းပြီးတွေ့ဆုံတရားအော်ဟစ်ပြောတော့တယ်ဖာကြီးရဲ့တန်အားတကယ်ကိုဖားတဲ့ကောင်လာထွက်ပေါ်ပြီးကန်နုမောင်ကထိုးပြကြောင်မျက်လုံးပြူးကျဲသွားပါတယ်မင်းမင်းကဖားတဲ့ကောင်လိုပါပဲလားဒါဟိုလူကြီးလက်ချက်ပဲလားအဲ့လိုမေးလိုက်တော့ဖားကြီးကစက္ကနဲ့အနည်းကိုခုံလာပြီးရောက်လာပြီးသူ့ရဲ့ရှုပ်တော့ပြီးပြပြကြီးဖြစ်နေလက်ဝါးကိုထောင်းပြ၍ငါမူလကလေးကအမိကဖားကြီးပဲလေအခုတော့တကယ်ဖားတဲ့ကောင်ဖြစ်တော့မယ်ကွာငါရဲ့ပုံသဏ္ဍာန်ကတဖြည်းဖြည်းပြောင်းလဲလာမင်းမြင်မယ်လေအဲ့လိုပြောတော့ကန်နူးမောင်ကမျက်ခုံးနှစ်ဖက်မြင့်တက်ပြီးမင်းဟာဒီဖြစ်ကိုကျေနပ်နေပုံပဲမင်းရှုံးနေသလားဖားကြီးလူကဘယ်တော့မှဖားတဲ့ကောင်မဖြစ်သင့်ဘူးကွာငွေတဲ့ကောင်လည်းမဖြစ်သင့်ဘူးကွာအဲ့လိုအော်ဟစ်လိုက်တော့တယ်ထိုကဖားကြီးကပါဇက်ကိုဖြဲပြီးဖားတဲ့ကောင်လို့တကွက်ကွက်နဲ့အတန်ကိုရက်ပြီးတော့ထောက်တာများသေးရတော့ငါ့ကိုဖားတဲ့ကောင်ဖြစ်နေတာအလိုက်ဖက်ဆုံးပဲတဲ့ကွအဲ့ဒီစကားကိုငါလည်းထောက်ခံတယ်အော်ထောက်တာများသေးဆိုတာဒီရင်ပိုင်ရှင်ဦးလေးကြီးလေဒီလူကြီးကငါ့ရဲ့ဆန္ဒကိုဖြဲပြီးတဲ့အတွက်တောင်ငါကျေးဇူးတင်နေသေးတာကွအဲ့လိုပြောတော့ကတ်ထူးမောင်ကဖားကြီးကိုရွှန်ရှာဟန်နဲ့စူးစူးဆိုက်ဆိုက်ကြည့်ပြီးရုပ်တဲ့ဖားကြီးရဲ့မျက်နှာကိုသရွေးနဲ့ထွေးကနေထွေးလိုက်ပါအယူတွေပဲမင်းဟာဟိုယူကြီးနဲ့ပေါင်းပြီးအယူဆက်ခင်းနေအောင်မင်းတို့ထဲမှာငါမပါနိုင်ဘူးငါ့ကိုလုပေးစမ်းမင်းငါ့ကြောင့်သိရနော်တကိုးလှုပ်စားနေပေမဲ့သူရတော့ရဲပြီးသားကွအဲ့လိုချိန်မှာတော့ဖာကြီးကလှည့်တက်ပြက်ပဲပါဇက်ဟာပြီးရှေ့လျရတဲ့ရှာကိုထုတ်ပြီးမျက်နှာကသရွေးဆက်တွေကိုတပြက်ပြက်နဲ့တုတ်တယ်မျက်နှာငယ်ကလေးဖြစ်ပြီးတော့မင်းကိုလှုပ်ပြလို့မဖြစ်ဘူးကွငါတောင်းပန်ပါတယ်ကွငါ့ကိုပွေးမိပါနဲ့ငါမင်းကိုကြောက်ပါတယ်ငါဖားတဲ့ကောင်မမင်းအောင်မွေးတဲ့ကောင်ပဲငါမင်းကိုအမဲကြောက်ရနေတဲ့သူပါလုပ်ပေးလို့မဖြစ်တာငါတောင်းပန်ပါတယ်အဲဒီကိစ္စလွေကျန်တဲ့အလုံးငါလှုပ်ပေးနိုင်ပါတယ်အဲ့လိုအကြိမ်ကြိမ်တောင်းပန်တော့တယ်ကန်နူးမောင်စိတ်ပြည့်ဟန်နဲ့တပင်းချပြီးဖာကြီးမင်းစိတ်မကောင်းတည်ရဲ့လားငါဒီလိုအချုံအောင်မခံနိုင်ရအောင်ဆိုရင်အဲ့ဒီလူကြီးကိုလုံးဝမကြောက်ဘူးကွမင်းလည်းလွတ်လွတ်လပ်လပ်သွားခွင့်ရနေရပဲဒီကထွက်သွားပါလားအဲ့လိုတိုက်ထုံးလိုက်ရဖာကြီးကမျက်နှာပြက်ပြီးမလုပ်ပါနဲ့ကွာအဲ့ဒီဒေါက်တာများတီးအောင်မွေးတကောင်ပဲကွထောင်မင်းမသိသေးဘူးထင်တယ်ငါမွေးဆိုရင်ဘလုံးမွေမျိုးမစိုးကြောက်တယ်ကွပြီးတော့ဟောရီနေရာကမင်းအလွယ်တကူထွက်သွားနိုင်မယ်ထင်လို့လားဒီနေရာအင်ကြီးရဲ့အောက်တက်တက်မှာလှေဝက်ရှိနေတဲ့မြေတိုက်ခန့်ပဲကွဒီမြေတိုက်ခန့်ရဲ့တကောင်ဒေါက်တာမြာတိရလွယ်ပြီးဘသူကဖွင့်နိုင်မှာလဲငါနောက်ဆုံးပြောချင်တာကတော့မင်းရမွေတကောင်ဘောကြည်ကြည်နဲ့နဲ့လက်ခံလိုက်စမ်းပါကွာငါဆိုရင်အခုဆူဆူပြီးထိုင်းမိုက်နေတဲ့ခန်းလေးတစ်ခုမှပဲနေရဲကွတိတ်ပြီးစိန်ကြတာပဲပြီးတော့ပိုးကောင်မွားကောင်တွေနဲ့စီရင်ထားတဲ့ဟင်းလျာတွေကလည်းတိတ်ပြီးရတာရှိတာပဲကွငါရဲ့ဘွားဘောကတော့ဘာနဲ့မှမလဲနိုင်ဘူးဟေးမင်းလည်းစိတ်ကူးမလွဲ့နဲ့မကြခင်မင်းစီကိုဒေါက်တာမြတ်သိလာပြီးဒုတိယဆင်းကိုတက်ပေးလိုက်မယ်ကွအဲ့လိုပါဇက်ကိုဖျဲရင်းနဲ့ခုံစွားခုံစားနဲ့အလိုလျောက်ပွင့်ရလာတဲ့တန်တကာကြီးကထွက်ခွာသွားပါတော့တယ်ကန်ထူးမောင်ကကြောက်စလိုက်တစ်ခုတွင်ရောက်ရှိနေပြီးဒေါက်တာမြတ်သိကသူ့ကိုစပွဲပြင်ချက်ကြီးနဲ့တူတရေပြားနဲ့မလောက်တအောင်ချုံနိုင်ဆက်တီးကျုံနဲ့မှပြီးတော့ကြောက်စလိုက်တွင်ချထားပါတော့တယ်အဲ့နောက်စလားတွေကိုလွန်စွာနန်းသက်ဆူရလာတဲ့ညီညွရောင်အရေးကြီးဖြစ်လျာတော့ကန်ထူးမောင်ရဲ့နှကောက်ပေါင်းမျက်နှာပေါ်ရှိအောင်များရက်တက်ပြီးထိုအရေးတွေကထွက်ပေါ်လာတဲ့အနန္တကိုကန်ထူးမောင်အနေနဲ့မဝင်ရဆိုတဲ့စာရင်းရှိရဲ့ခံမှာရရှိခဲ့မှုပါတယ်။ထိုစဉ်ကရေလုံးမိုးကအကြီးနဲ့ထည့်သွင်းထားတာကထိုအရေးချင်းနေဖြစ်ရပါမယ်။ထောက်တာမြတ်တီကပြုံတွင်မှခင်းအောင်ရေတွေကိုကန်ထူးမောင်ရဲ့လက်ပင်ကျော်ကထိုးသွင်းပြင်ပြီးဒါရီယာမွေရဲ့ကိုယ်ခန္ဓာတွေကထုတ်ထားတဲ့သွေးတွေပဲကွ။သူတို့ခဲပစ်ဆေးပြသွားအောင်လို့ဆေးတမျိုးမျိုးနဲ့ရောနှောထားတာပေါ့။အဲ့ဒီမွေသွေးတွေထဲမှာမင်းကိုစိန်ပြီးမှဒုတိယဆင်ကိုတက်လို့ရမယ်။သမမုံရင်ပြောင်းလဲလာတဲ့ချိန်တွေကိုမင်းခံနိုင်ရှိမှာမဟုတ်ဘူး။ဒီအနေနဲ့တော့လည်းမင်းအနေနဲ့ခံနိုင်မှာမဟုတ်ဘူး။ဒါပေမဲ့လုံးလုံးလာလာမွေးတကောင်ဖြစ်သွားတဲ့ခါကျရင်တော့ဒါရီယာမင်းအတွက်ဘယ်လိုမှထူးခြားတော့မှာမဟုတ်ဘူး။အဲ့လိုပြောတော့ကန်ထူးမောင်ကအသက်ကိုပဲဝါဝမရှူတော့ရှိပါရယ်။ဆိုရလာတဲ့အနေနဲ့ကြောင့်ဝမ်းကောင်းတဲ့မှာအော်ဂလီစလာတော့လဲအော့အန်ထုတ်ရမရပဲဖြစ်နေပြီးထို့အခါတော့မိမိရဲ့လေတိုင်းကိုမှပြီးဒေါက်တာမြတ်တရားအနေထိုးဆိုင်လိုက်တာကိုခံရပြီးအရင်တိုင်းပဲတတိကင်လို့ချင်းတယ်လို့ဖြစ်လာပြီးတော့ဒေါက်တာမြတ်တရားပြုံတွင်းအရေးတွေကိုတဖြည်းဖြည်းထိုးသွင်းနေဒီတစ်ခါမင်းသတိလို့မှမဟုတ်ဘူးကဒါပေမဲ့မင်းရဲ့စိတ်ကပုံမှန်တိုင်းလဲကြည့်နေနေမှာမဟုတ်ဘူးမင်းရဲ့အာယုံတွေကထွေပြားနေလိမ့်မယ်မင်းကပထမချိန်မှာမွေးတကောင်ဖြစ်ပြောင်းလဲမှုရဲ့အပြင်းအထန်ချိန်တွေကိုခံစားခဲ့ရတယ်လို့အခုချိန်မှာတော့မင်းရဲ့စိတ်ကပြောင်းလဲကိုခံစားရတော့မယ်မင်းနဲ့ပတ်သက်ဆက်နွယ်ခဲ့တဲ့မွေးတကောင်ရဲ့ပုံရိပ်တွေကိုပြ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 မြင်ရတော့မယ်အဲ့ဒါဟာတိတ်ပြီးထူးဆန်းနေကွအဲ့လိုဆိုတော့ကန်ထုံးမောင်ကဒေါက်တာမြတ်တည်ရဲ့စကားတိုင်းခံစားနေရပါတယ်သူဟာတတိလက်လွတ်ခြင်းမရှိဘဲဒေါက်တာမြတ်တည်ရဲ့တန်ကိုကြားနေရပြီးအမြင်အာယုံကဝေဝါးနေပါတော့တယ်မင်းဟာဒီရုပ်ခန္ဓာအောင်မပိုင်ဆိုင်ရခင်ကမွေးတကောင်ဖြစ်ခဲ့မှာမလွဲပါဘူး။ဘာဖြစ်လို့လဲဆိုရင်မင်းရဲ့တွင်တဲ့မှာမွေးတကောင်ရဲ့လှုပ်ရှားမှုမျိုးနဲ့အမှုကျင့်တွေကို
心里也挂，他如果该感谢别的，没有对比没，我若对对真对的挂，我每天前面的虽然是搞在没挂，头搞了跟牛毛也没昂的嘛，没得讲话偏跟你包喇叭的，头木呀都过来偏的后来突然做对这个对比哦，木呀俺没偏偏多啊，眼巴个俺没得讲偏开不得狼了，这是在对面人，头大伢子等俺包喇叭，没呀没得讲偏开没，所以牛几的没被偏来没，阿姑所以没也昂的嘛。帮人行里的脚边没包拉那边跑啦，没呀，俺有几辆没得搞麻烦。干土毛啊，俺熬夜都为不了，都要俺用那呀帮人家都过来，俺没得搞撇的喽。超大人呢，不让你们看啥嘞？帮人这样，俺没呀，超大的几片里的喽，都搞嘞。超大人来来这拉不了，俺没呀，是俩人面养的家嘛。这种的是有地皮，小根的小根的周围打玩的。特别别个干牛毛的爱用的嘛，自家生个包拉皮肉，俺没呀。刚说没打他的，俺的狗吃下根，里面说有些多烂的啊，撇钱嘛。突然呢，俺老周那周怪表说心里在在催呢，你这里要淘宝那件皮皮，没家跟俺妈俺没呀，不买的也少想呀嘛。苦俺呀，当不要多，推荐的人呢，我特别没见那周，现在都是来吃别的，这边呢皮包大把的。当不你妈了，六月七日呢收退皮，都啊，这些咱们身上没安排呢。张某军啊，对内有广州回来找人，抽卡马为杜月新的古龙，平生大神买批手机一年多，正对也玩了嘞。杜月新买俺妹妈，杜月那山上白马，深深地送你不着，妹妈也够看那那马嘞，没输也如输完没有，对路七千里的玩了嘞。妹妈这送条个军娃那边，每年爷爷实实抽得大个的皮皮哦，俺妹啊张某哥那边东北面来来边哦，现杜月那用钢砖买大米把呗。周来某所追周高原去呀，德龙山高原去呀，看到了俺母呀嘞，现在也能德龙山高原去呀看嘛嘞。都话绵阳本地家毛周文英，里面说大老表，这些苏文你的周大家，那边的给龙的许个人许个人里的嘛，边等的路越山里着嘞，现在也能俺不与别大表，现在话没为过腊肉吧，都话绵阳周阿龙毛，十里八中的看那人米阿差大量的狗宝马刚准备。但人这番马事也特别引马路掉，没骗你吧嘞？木亚路叔叔在进来不要，木亚明年阿的朋友个阿查朋友的姑娘，在山西西里镇那边不要阿查朋友说讲，阿在给买那边皮带，俺木马也没弄的嘛，随天你给路掉的朋友吧。走路的爸爸呀，木然没得手米哦，现在也朋友个没弄的嘛，这朋友的路随天你走的，阿查木的讲话，托朋友个面对奶奶。俺妹呀，这边也有个六月半夜个，俺妹妈在忙对面个伢嘞，半夜呢，这车在偏鸟，是这边偏坡大娃嘞。偷渡员那边忙着来接个里把人，没白走的过去呗。偷渡啊，俺妹妈我潘先生就在呢，没米一个，对呢，我每年偷耍大姐那偏也把没。阿威是啊，这种种的，刚对妹妹子啊，无上米，米一茬的钱靠忙了那边哦，米一茬个，没忙你的米工弄的哦，那么吃米，而且红的越香巴着嘞。俺母伢咯，现在现在蛮得吃些耶。但来嘛，米对米，俺还看阿瑶阿米阿那个阿老辈那把嘞。偷偷啊，现在他偏长得咋这边？俺母伢找大家聊聊，我看他专门买些那边的些，谁跟他等于包车多少嘞？米也查耶，虽然大家偷等啊，手下车包来伢咯，这边一家留来的票米呗。偷偷啊，今嘛为些两人俺没有面对呗，天亮大家空来包嘞。俺母伢嘞，现在阿老么辈辈在看耶。这个老马是有叫的，这片片米多的黑路，天涯我们涨点多少的？哎，那阿爷那个米嘛，苏西米皮，米皮嘛，米谷超越，这个老里头苗多把的，都到了一些红的。苏年说周围那的米茶刚对呀，俺没有里头马尾提干米皮，唯有人参脱脱些了的。赶出马娃张龙军集团的阿根廷奥黑那边，都啊俺没得刚撇开把的啦。米茶刚对几爷去梦见看了伢的，俺没也拿节目呢。这车车马尾都来，那见多人路天涯人，赶出毛也没弄啊，撇开那不拉皮，哎，那都把欧某女也找咱面对哦。这话俺没得讲，撇开不嘞？俺以前啊，走远前都不愿意弄，啊，可是慢慢对心里弄没路天嘞。俺路表了找咱面对也没弄松啊，谁跟那撇皮，我还是毛娃儿嘞。都到了都也是毛蛋啊，这许许多这两座车不拉皮，高呢，再高呢，俺留言蛮大皮，哎，没留言蛮大皮。没啊，再没讲的讲骗没。俺老说了，头些妈妈跟着忙啊，自家表叔爷，都也不在追啊，表来的狗都听表没吧嘞。都也那块皮包里也下个，从妈的伢里个三袋钱那皮包头张都个，就不在天嘛，水里脱了不停嘞。俺老些又来伢罗找咱娘的呀，
အဲ့ဒီအဆွဲတွေမှာရန်သူကိုတုံးကနေလဲကြစေနိုင်တဲ့စိတ်တွေနဲ့ပြည့်နေနေမှာမလွဲဘူးကိုလူအဲ့လိုအပြေပေးလိုက်ပါတော့တယ်ကန်ထူးမောင်ဟာကျောက်စလားကြီးတွင်ပလက်နေထိုင်နေရှိနေစေပါသူ့ရဲ့နားထဲမှာဒေါက်တာမြတ်တီးရဲ့မင်းဟာတိုက်မွေတကောင်ပဲဆိုတဲ့တန်ရာပဲ့တင်ထက်နေပါတယ်ဒေါက်တာမြတ်တီးဟာသူ့ကိုဒုတိယဆင်ပြုတ်လောက်ပြီးရေနှဲငှို့တာတိုက်၍မင်းဟာအစားစာကိုစာလောင်မသိမှုရှိမှမဟုတ်ပါဘူးအခုချိန်မှလည်းဘာမှမစားတော့ဖဲနေတာအကောင်းဆုံးပဲမင်းရဲ့ပြောင်းလဲမှုဟာငါထင်ထားတာတထောင်အားရစရာကောင်းတယ်မင်းမီးရကန်ထူးမောင်းလို့ခေါ်တယ်။အလောက်ကခိုးဝတ်တဲ့လို့ဒါပေမဲ့ငါ့ရဲ့မွေတကောင်ကြောင့်တော့တိတိကျကျသိကျင်သေးတယ်။အဲ့လိုမင်းမြန်တော့ကန်ထူးမောင်ကဒေါက်တာမြတ်တီနဲ့စိတ်လိုလျာစကားပြောချင်းစိတ်ပေါ်နေပါရဲ့။ထို့ကြောင့်မျက်လုံးကိုမရင်ကျုပ်ဘဝနောက်ကြောင်ကဘာမှမထူးဆန်းပါဘူး။ကျုပ်ရဲ့မိဘတွေရှိစဉ်လူပြပောက်ရည်တီတော့ကျုပ်ဟာရိုးသားပြုစင်တဲ့လူငယ်တယောက်ပါပဲ။ဒါပေမဲ့အပေါင်းတင်မာပြီးပျော်ပါနေချိန်ကုန်ခဲ့တယ်။ကျောင်းပညာကိုတေချာမသိယူခဲ့ဘူး။မိဘတွေရုတ်တဲဆုံးမသွားတဲ့အခါဘာမှမမေ့ရမလုပ်တတ်တော့ရှိတဲ့ပစ္စည်းဥစ္စာတွေလည်းထုံးစံတိုင်းပစ္စည်းကုန်ခန်းသွားခဲ့တယ်။ဒီလိုနဲ့ကျုပ်ဟာလမ်းပေါ်ကလူပေလူတေလေးတယောက်ပေါ့ရောက်ရှိခဲ့တယ်။အဲဒီပေါ်နဲ့ကျုပ်ကိုဘယ်မျိုးဆွေအားမှကူညီထောက်ပံ့ပြီးဈေးပေါ်ကြောပံ့မလုပ်ချင်ကြဘူး။ဒါကြောင့်ကျုပ်ဟာဖာကြီးဝန်ခွဲတော်ရဲ့တတိတောင်းရဲ့အိမ်ကရွှေရည်ပစ္စည်းတွေကိုအညိုတင်နဲ့ခိုးယူပြီးတကိုးဘွားကိုစားခဲ့တာပဲ။နောက်ဆုံးတကိုးလုံးနဲ့ပဲအတန်မွေးဖို့ဆုံးဖြတ်ခဲ့တယ်။ကျုပ်ဟာတချို့တကိုးတွေလိုငမပြက်မှခိုးယူလည်းလို့မဟုတ်ပါဘူး။တလောက်တစ်ချိန်ပဲခိုးယူမယ်လို့အစီအစဉ်ဆွဲပြီးတစ်ချိန်ပဲခိုးယူတယ်။ပြီးရင်ကျင်လေခဲ့ရဲ့ပတ်ဝန်းကျင်ကအမြင်ဆုံးချေရဖြောက်ပြီးနောက်တနေရာမှာလှုပ်ရှားတယ်။ကျုပ်အလုံးမှာဘယ်တော့မှအမိုင်းမပြောင်းကူးဆိုင်တယ်။တစ်ချိန်နဲ့တစ်ချိန်ခိုးယူတဲ့ပုံစံချင်းမတူအောင်လို့ဒါကြောင့်ကျုပ်ကိုဘလို့ဆုံးထောက်ပလိတ်ကားမှရုံမတန်ကြားမဖြစ်ပဲလွတ်မြောက်နေခဲ့တာပေါ့။အဲ့လိုပြောတော့ဒေါက်တာမြတ်ကလက်ဖြောက်တီးပြီးတရွှိရွှိရီမောပြီးတော့ဟုတ်လို့လိုက်ကွာ။ဒါဟာမွေတကောင်ရဲ့အမှုချင်းပဲ။မွေရဲ့ကောင်းချင်းတွေထဲမှာလှည့်ဝက်သိသိချင်းဆိုတာလည်းပါတယ်ကွာ။အဲ့လိုဆိုလိုက်တော့ကန်ထူးမောင်ကဒါဟာမွေတကောင်ရဲ့အမှုကျင်လားဆိုတော့ကျုပ်မသိဘူးကျုပ်နေနဲ့ဘလို့အရာမျိုးကိုမှမကြောက်ရွံ့ပေမဲ့မွေကိုတော့ကြောက်ရွံ့တဲ့စိတ်ရှိတယ်ဗျမွေနဲ့တူတဲ့တိကောင်အမြင်တော့ကျုပ်ရင်ထဲမှာရာကြီးရာကြီးဖြစ်လာတတ်တယ်အဲ့လိုပြောပြီးသူကိုယ်တိုင်ကမွေတကောင်ဘောကိုပြောင်းလဲတော့မှောင်ဖြက်ကနေတွေးမိပြီးတုံလုံးကြောက်ရွံ့သွားပါတယ်ထို့ကြောင့်ရင်ထဲမှာဒေါသတို့ရုတ်တရက်ဖြစ်ပေါ်ပြီးဒါရီခမရကိုပြောလို့အပူပဲဗျကျုပ်ကိုလှုပ်ပေးစမ်းဗျကျုပ်ရွှေမုန်းတဲ့တရဝါတကောင်ဘောကိုရအောင်လုပ်ဖို့စူးစားနေတဲ့ခမရယူချုပ်ခွင့်မလုပ်ဘူးအဲ့လိုအော်ဟစ်လိုက်တော့ကန်ထူးမောင်ရဲ့ပြောင်းလဲသွားတဲ့ခြေနေကိုကြည့်ပြီးဒေါက်တာမြတ်တီးကထူးဆန်းရမပြပဲရှာနေခွားကိုလှစ်ကနေထုတ်လိုက်သွင်းလိုက်လှုပ်ပြီးတော့ကျင်းနေဟန်နဲ့ဟုတ်ပြီကွဒါဒေါသကြီးရဲ့မွေတကောင်ရဲ့အပြုတ်မှုမျိုးပဲမင်းရဲ့ဒေါသကိုဆုံးဆုံးချင်းမြင့်တင်လိုက်စမ်းကွာဘလို့ဖြစ်လာမလဲဆိုတာကကြည့်ချင်တယ်အဲ့လိုပြောတော့ကန်ထူးမောင်ရဲ့မျက်လုံးဆောင်ကဖြက်ကနေရဲရဲနေပြီးဒေါက်တာမြတ်တီးကသူ့ရဲ့ဒေါသအိုကြီးပောက်ကွဲသွားစနက်တဲအောင်မီးရှို့လိုက်တယ်လို့ရှိပါတယ်ကန်တူးမောင်ရဲ့စူဝေနေတဲ့စိတ်ကတစ်ခုလုံးမှရှိတဲ့သွေးရည်နဲ့တူပြင်းထန်စွာလက်ပဲစည်းစင်းနေတယ်လို့ထင်ရတယ်။ထို့အခါတော့ခန္ဓာကိုယ်တွင်းမှရှိတဲ့ကြက်သားတွေအယိုးကြောတွေတဖြည်းဖြည်းမြည်တယ်လို့ထင်အောင်ရုတ်တရက်လှောက်ရှားလာပြီးဒေါက်တာမြတ်တီးအားပြောင်းဆက်ဆက်မြင်နေပြီးနဲ့မျက်လုံးကိုမေးစင်ပြီးရှာအောင်တက်လေထုတ်ထားပါတယ်။ကန်တူးမောင်ကဒေါက်တာမြတ်တီးရဲ့မျက်နှာကိုကြည့်ရင်စိတ်ကပူရီလှောက်ရှားလာပြီးတော့ဒေါသကစူဝေနေပါတယ်။အဲနောက်သူကလေးချိုတန်ကဲ့သို့မပီမသားတိုင်နဲ့ကျုပ်ကိုလှုပ်ပေးစမ်းပါဗျာ။ဝိတကောင်ကဘလို့ချုံအောင်မှုမျိုးမှာလက်မခံဘူးပြလို့အော်ရင်ရုံးကန်လိုက်ပါတော့တယ်ထိုကထူးဆန်းစွာပဲကန်ထူးမောင်ရဲ့အယိုးတွေကပျော့ပြောင်းသွားသလိုရှိပြီးခြေောက်ကိုပတ်ပြီးတော့ချုံအောင်ထားတဲ့သရေပြားကြီးကရှော့ကနဲ့လွတ်ထွက်သွားပါတယ်ထိုတူတော့ခေါင်းကိုနှီးညွှန်အောင်အရေးတွေတွင်ငုံရှိုးပြီးတော့ကိုကိုတွန့်လိုက်လျာချုံအောင်ထားတဲ့သရေပြားကြီးကရှော့ကနဲ့လွတ်ထွက်သွားပြန်တော့တယ်ကန်ထူးမောင်ကလက်နဲ့ဖက်နဲ့ကြောက်စလားကြီးရဲ့ပောင်ကိုအားပြုပြီးဝင်းလေးစလေးကိုခန္ဓာတိုင်ရှက်တက်လိုက်ပြီးတော့ကျုပ်လွတ်မြောက်ပြီးခင်ဗျာဘာတက်နိုင်သေးလဲအဲ့လိုထပ်မံအော်ဟစ်လိုက်ပါတယ်ဒေါက်တာမြတ်တီးကပစက်အဟောင်းသားရှိရင်လည်းကန်ထူးမောင်ကိုစူးစိုက်ကြည့်ပြီးတော့လက်သေးလက်မောင်းတမ်းပြီးအောင်ပြီကွာအောင်ပြီမင်းဟာတိုက်မွေတကောင်ဖြစ်ဖို့အရာနှုံးပြိုတေချာသွားပြီမွေတကောင်ရဲ့ကြက်သားတွေအယိုးကြောတွေဟာပြော့ရင်ဖျောင်းမာရင်တန်ချောင်းဆိုတဲ့စကားလိုပဲလူတလူပုံသွင်းလို့ရတယ်ကွာမင်းဟာဒုတိယဆင့်ကိုကောင်းကောင်းအောင်မြင်သွားပြီအဲ့လိုပြောတော့ကန်ထူးမောင်ကစက္ကနဲသူ့ရဲ့ခန္ဓာကိုမမိတ်မတုံစူးစိုက်ကြည့်ပါတယ်ထို့အခါမှာနှုတ်ပြအံ့ဩတကြီးနဲ့ဟာကျုပ်ကျုပ်ရဲ့အရေးပြားတွေမာပြီးပြောင်းချောနေပြီမွေရဲ့ကြေးကွနယ်လိုအကွက်တွေပေါ်နေပြီဒါရီယာခမရလုတာပဲအဲ့လိုပြောဆိုလိုက်ပြီးဒေါက်တာမြတ်တီးတန်လှော်ကနေခုံချလိုက်ပါတယ်သူဟာမွေတကောင်လိုပဲတွန့်လှန်ရင်းနဲ့ဒေါက်တာမြတ်တီးတန်ရောက်ရှိလာပြီးဒေါက်တာမြတ်တီးကလက်ကပြပြီးတော့ဟုတ်တာကိုလူအဲ့လိုအော်ဝေးပြီးနောက်ကိုစက်ကနေရွေးရှားတော့ပါတယ်ကန်ထူးမောင်ကဆက်ရွေးလက်နဲ့ဘက်ကိုစုံမြောက်ပြီးတော့တေးပြီးတော့မကောင်းစွာရင်အဲ့လိုချိန်ဝါပြီးထပ်မံတိုက်ခိုက်ရင်ကြိုးစားတော့တယ်ထိုချိန်တော့ဒေါက်တာမြတ်တီးကတည်နေစွာနဲ့ကန်ထူးမောင်ကိုစူးစိုက်ကြည့်လျက်ရှိပြီးတော့ကန်ထူးမောင်ကဒေါက်တာမြတ်တီးနဲ့အကြည့်ချင်းဆုံသွားပါတယ်ထိုကဒေါက်တာမြတ်တီးရဲ့ရေးရဲနေနေတဲ့မျက်လုံးစုံက
ကျင်းမြောင်နယ်ရင်ထဲထိထိုးပေါဝင်ရောက်သွားမတဲ့ဆူရှစွာရှိနေတာကိုခန်းစားလိုက်ရတယ်။တဆက်တည်းမှာပဲဒေါက်တာများတရားတရွှေရှိလေတဲ့နဲ့ရက်လိုက်ဆန်လို့အမိတ်ပေးလိုက်တော့မမြင်ရတဲ့အရာတစ်ခုဟာအင်အားကြီးစွာနဲ့ကန်ထူးမောင်ကိုရေပယ်တုံလောင်လိုက်သလိုတုံကနေရက်တန့်သွားပါတယ်။ထို့ပြင်တော့ဒေါက်တာများတရဲ့မျက်လုံးဟာတကူးရှင်ဝအောင်မတွန်းလာနိုင်သလိုကန်ထူးမောင်ကအကြည့်ကိုဆက်ကနေလွဲဖယ်လိုက်ပြီးသူ့တွင်ဖြစ်ပေါ်နေတဲ့ဒေါသကိုယုံကြည်ပြောက်ွယ်ပြီးအားငယ်ကြောက်ရွံ့စိတ်တို့ဝင်လာတော့တယ်။ဒေါက်တာများတရဖြတ်ခနဲ့အနည်းကိုရွေရှားလာပြီးလေတန်တီတို့နဲ့မွေတကောင်ရဲ့ညှို့ချက်ဆိုတာခေါင်းကနေပြီးအမိဖျားတိရှိတယ်ကွာ။အမှလည်းခေါင်းကနေခြေောက်တိညှို့ချက်ရှိတယ်။မွေတကောင်တို့အရေးကြီးဆုံးအသုံးဝင်ဆုံးအရာအစိပ်ပြင်းထန်မှုမဟုတ်ဘူးကွာ။ညှို့ချက်ပဲဝမ်းနဲ့ကြာကောင်းတာကငါဟာမင်းကိုဘလို့မှညှို့ချက်ဖြစ်ပေါ်အောင်လုပ်ပေးနိုင်စွမ်းမရှိတာပဲ။အဲ့လိုဆိုပါတော့တယ်။ကန်ထူးမောင်ကဒေါက်တာများတိရဲ့အမိန့်နဲ့ကြောက်စလာတွင်ပြန်လဲရောက်ရှိနေပါပြီ။ကိုခန္ဓာအာမြည်သေးရနဲ့မှတုံ့တောင်းထားခြင်းမရှိတော့လဲ။သူဟာငြိမ်သက်စွာရှိပါတယ်။ထို့ပြင်တော့ကြောက်စလိုက်တွင်ဟာနိညွရောက်အရေးတွေရဲ့ဆိုးရွာလာတဲ့အနံ့သက်ကိုနှာခေါင်းရင်နေပြီလားမသိမိသုံးမှထူးခြားမှုမရှိတော့ပါသူဟာထို့အရေးတွေနှမြုပ်နေတာကတက်တက်လုံးတက်တောင်းတက်တာရှိ၍စိတ်တမျိုးကြကြောင်းမှတ်ထင်နေမိပါတော့တယ်ဒေါက်တာများတရားအခန့်တွေအောင်ထွက်ခွာမတော်မီတော့မင်းအနေနဲ့ဒီမှာလှုပ်လှက်လှက်နေလို့ရပြီဟော်ရီတန်တကားယူအသာဖွင့်ထားမယ်အပြင်မှာတကားတစ်ချက်ရှိတဲ့အခန့်တစ်ခန့်ရှိတယ်အဲ့ဒီခန့်ကတော့မြေတိုက်ခန့်ရဲ့ထွက်ပေါက်ပဲအပြင်ဟာအလင်းအောင်နဲ့လေကိုတိုက်ရိုက်ရအောင်စီမံထားတယ်အဲ့ဒီကမှာမင်းစာလောင်ရောင်းပိုက်ဖြစ်တယ်မို့အစားတောင်းတဲ့အဝိထေတွေအသိရှိတယ်။ဒီထက်ပိုပြီးလိုအပ်တာရှိရင်အပြင်နဲ့ဆက်သွယ်ထားတဲ့ပိုင်လုံးဝတစ်စင်ဖားယူလမ်းခေါ်လိုက်ပါ။ဖားကြီးကဒီနေရာမှာငါတို့အတွက်အစီအကံကောင်းတယောက်ပဲ။အဲ့လိုမှာပါတော့တယ်။ကန်ထူးမောင်ကလှုပ်လှမှုရသွားတာကြောင့်စိတ်ကျဉ်တဲ့လိုဖြစ်ပြီးတော့နေနေချိုက်ချိုက်လဲအိမ်မောကျသွားပါတယ်။သူကအချိန်မီများကြကြအိပ်ပျော်နေမှမသိပဲနိုးလေနိုးချင်ပဲကြောက်စလာတွေအောင်ခုန်ထပြီးတော့ငါဘာဖြစ်နေတလဲ။ဒေါက်တာများတဲ့အလိုကိုလိုက်ပြီးရွေးသွန်းနေပြီလား။ဒီဘောကဘလို့မှလက်မခံနိုင်ဘူးအဲ့လိုရေရွတ်ပါတော့တယ်တန်ထူးမောင်ကခန်းတွဲမှာရှိတဲ့မှန်မှာဒီကုလုံးဆဲဆဲကြည့်ပြီးတော့ရင်ထဲမှာလိုက်ကနေဝမ်းနေလာပြန်ပါတယ်လူဟာမွေးဖြစ်သွားတယ်ဆိုတာတော်တော်ဝမ်းနေစာကောင်းတဲ့ဖြစ်ပျက်ပဲငါရဲ့ကိုခန္ဓာရင်နဲ့တွင်းစိတ်ဟာထောက်တာများတည်းရဲ့နောက်ထပ်လုံးမဲ့စင်တွေမှာဘလို့ပြောင်းလဲလာမယ်မသိသေးဘူးတန်ထူးမောင်ကမန်ရှီယာချကနေလဲပြီးအခန်းပြင်ကိုပြေးထွက်လာပါတယ်ထို့ကတော့ဆေဘီပလက်ကန်ရှိမဲ့အခန်းတစ်ခုတွင်ရောက်ရှိပြီးအခန်းတွင်းမှာတော့ဇပွဲတစ်လုံးနဲ့အဝတ်စားရည်ထည့်ထားတဲ့တူရယ်ဗီဒီယိုပုလေးတစ်လုံးရှိပါတယ်။ဇပွဲထဲမှာလည်းတာရှိခန်နဲ့မုန်းချောက်တီအသားချောက်ကင်းနေတဲ့ရေတအိုးအခန်းရဲ့မျက်နှာချက်နေရာမှာတော့လေဝင်ပေါက်တစ်ပေါက်ဖောက်ပြီးတန်တိုင်းနေတည်ဆင်ထားပြီးတော့အဲ့ဒီနေရာကနေပြီးတော့အလေးရောင်နဲ့လက်ဆက်တဲ့လေကိုရရှိပြီးတကားတွင်းမှာတော့နေရံမှာမြုပ်ထားတဲ့ပိုက်ဝါတစ်ခုကိုတွေ့ရပါတယ်။ထိုပိုက်ကတန်ပေးပြီးဖားယူကိုခေါ်ယူနိုင်ပြီးတော့ကန်ထူးမောင်ကပိုက်ဝါကနေပြီးဖားယူကိုခေါ်ရင်ပြင်ပြီးမှစိတ်ပြောင်းပြီးမျက်နှာချက်ကိုမော်ရီကြည့်လိုက်ပါတယ်။သူကလင်းမြန်စွာပဲဇပွဲကိုမျက်နှာကျက်လင်းဝင်ပေါက်အောက်ကိုရွှေ့ပြီးတော့ဇပွဲထဲမှာဗီဒီယိုပုလေးတစ်လုံးတင်ပါတယ်။ထိုပေါ်တက်ပြီးတဲ့နောက်လင်းဝင်ပေါက်တန်တိုင်ကိုခုတ်ဆွဲပြီးတန်တိုင်ပေါက်သူ့ရဲ့ကောင်းတစ်လုံးဝင်ရောက်တာရှိပါတော့တယ်။အဲဒီကနေပြီးပြလဲ၍တိမ်ပြူလိုရွေရှားနေတဲ့ကောင်းကင်ကိုမြင်ပြီးတော့ကန်ထူးမောင်ကအန်ကျိပြီးကြည်စမ်းအပြင်လောကကြီးကဘလောက်လွတ်လပ်တယ်လဲ။ငါဘာလို့ဒီထဲမှာအထိပ္ပယ်မဲ့ပိတ်လောင်ခံနေရမှာလဲ။ဟိုမကောင်းဆိုးဝါးကြီးရဲ့ထိတ်ချုံကိုဘာကြောင့်နားခံနေရမှာလဲ။အဲ့လိုရေရွတ်လိုက်ပြီးတော့သူကတန်တိုင်ပေါက်ကလွတ်မြောက်ရင်ကောင်းတိုးဝင်ပါတယ်။သူရဲ့ကြိုးစားမှုကအချီးနှီးတာပါသူရဲ့ကောင်းကိုအပြုအနှင်းငယ်ရွေရှားရင်မတက်နိုင်တော့လဲအချိန်ချင်းပြုတ်လောက်ပြီးတော့လွတ်လပ်မှုကိုတောင်းတလေးချုံနောက်ခံရတဲ့စိတ်ကပိုရတင်းကျက်လေးပါထို့ကတော့သူစိတ်ကဒေါသတွေနဲ့စုရလာပြီးသူကအာကူတင်ပြီးတော့ခေါင်းတစ်ခုလုံးကွဲချီသွားပါစေလို့စိတ်ပိုင်းဖြတ်ပြီးတန်တိုင်ကြောင်ကယုံရီထိုးထွက်လိုက်ပါတယ်ထို့ကတော့သူထင်မှတ်ထားသလိုမဟုတ်ပဲဥကောင်းခုံကတန်တိုင်ကြောင်အလိုက်တင်ကြုံပြီးရှော့ကနေထိုးဝင်သွားတယ်ကန်ထူးမောင်ကအာတက်ပြီးဆက်လက်ရွေရှားရုန်းကန်လေရတော့ခနာကူတစ်ခုလုံးမှရှိတဲ့အယူကျော်တွေကပျော့ပြောင်းပြီးတန်တိုင်ကြောင်မွေတကောင်ထွက်လာတယ်လို့လွတ်မြောက်သွားပါတော့တယ်။ကန်ထူးမောင်ကပဝင်းချင်ကိုပဲကူးမပြုတ်မိတော့ပဲဝမ်းမြောက်ဝမ်းသာနဲ့လွတ်ပြီးကွာဒီငရဲပုံကလွတ်ပြီးဟဲ့အဲ့လိုကြွေးကြော်လိုက်တော့တယ်။သို့တော်တော့ရုပ်ချင်းပဲနည်းနည်းခင်းနေအောင်ကြီးနဲ့အလင်းကြောင်သူ့ရဲ့အရေးပြားတွေမခံမရနိုင်အောင်ပဲပူလောင်လာပါတယ်။လေကလေးတစ်ချက်ဝင်မှတော့သူ့ရဲ့ခနာကူတစ်ခုလုံးကိုအစင်ပေါင်းများစွာနဲ့ထိုးဆိုင်တယ်လို့နာကျင်လာပြီးကန်ထူးမောင်ရဲ့အပျော်စိတ်ကမျက်စိတမိတ်တွင်ပျောက်ဆုံးသွားပါတယ်။သူဟာအင်ဂျီရဲ့နောက်ဘက်မှာရောက်ရှိနေပြီဖြစ်ပြီးတော့ထိုနေရာနဲ့မလန်မကက်မှာတော့ AR မြင်ကြီးတွေကိုစီစဉ်ထားတဲ့ချောင်းတစ်ခုပါကန်ထူးမောင်ကဝေဒနာသက်သာရဲ့ချောင်းတွင်ပြေးစင်ရန်ကြံစီပြီးခြေလမ်းပြင်ပြီးသို့တော်တော့သူ့ရဲ့ဥတီယာကိုမဲမဲရည်ကြီးတစ်ခုကလွာကနေခုံလွာရဲ့ရောက်ရှိပြီးပိတ်ဆို့ဟန်တားခြင်းခံရပါတယ်ခွေးနဲ့ကြီးကအဆွဲဖွဲ့ဖွဲ့ကိုဖြဲပြီးမှန်ပြီးပြီးကန်ထူးမောင်ကိုအလိမပေးပဲရှိနေပါတယ်ကန်ထူးမောင်ကလက်ဖြောက်တီးပြီးတော့ဟဲ့ကောင်ငါ့ကိုတော့မမှတ်မိတော့ဘူးလားအဲ့လိုအတန်ပေးပြီးတော့ချုံမော်ရင်ရှေ့ကိုခြေတလန်တိုးပါတော့တယ်။ခွေးနဲ့ကြီးကကြောက်စရာအတန်ကြီးနဲ့ကြက်လောင်စွာမှပြေးခုံအောင်တိုက်ခတ်ရပြင်တော့ကန်ထူးမောင်ကကိုရှင်ကိုချက်ချင်းတတ်လိုက်ရပြီးတော့သူ့ကိုခွေးနဲ့ကြီးကအချိန်မရွေးတိုက်ခတ်တော့မီဖြစ်ပါတယ်။သ
ူဟာနာကျင်ခက်ခဲလာတဲ့ဝေဒနာကြောင့်ထွေးညွတ်ပြီးလဲပြုတ်ကျင်တယ်လို့ဖြစ်ပြီးတော့ထိုးခိုင်းခွေးနဲ့ကြီးဟာအတန်ပေပီရှေ့ကိုတလန်းရွှေရှားလာတော့တယ်ခန့်ထူးမောင်ဟာနောက်ကိုတလန်းဆုတ်ခွာရင်ဟဲ့ကောင်ဖယ်စမ်းကွာငါ့ကိုဘာကြောင့်မမှတ်မိတော့တာအဲ့လိုအတန်ပေးရပါတယ်သူ့ရဲ့တန်ကြမှာပဲခွေးနဲ့ရေမှန်ပြီးတန်ပုံရစ်ကျင်လောင်ပြီးခွေးနဲ့ကြီးကဆက်ရွေတိုးလာပြန်လာတော့ကန်ထူးမောင်ကဆုတ်ရပြန်ပါတယ်ခွေးနဲ့ကြီးကိုသူ့အနေနဲ့ယခုမြည်တိုးများရှင်ပြိုင်တိုက်ခိုက်နိုင်စွမ်းမရှိပါခွေးနဲ့ကြီးကသူ့ကိုရန်သူတောက်လို့သဘောထားပြီးတွားကိုဖြဲပြီးတရွေတိုးကပ်လာပါတယ်ကန်ထူးမောင်ကနောက်ကြောင်ကိုပြန်လှည့်ပြန်မယ်အင်အားမဲ့ပြီးတော့သူ့ဟာဆုတ်ခွာရင်မြေတိုင်ခဲရဲ့တန်တိုင်ကလေးထားရလေဝင်ပေါက်ကိုခြေချမိပါတယ်မကြခင်ကထိုးပေါက်ကသူ့ထွက်ခဲ့ပြီးကန်ထူးမောင်ကကြာရှည်စွာမစင်စားတော့ပဲစိတ်ကိုတင်းပြီးတော့လွတ်မြောက်ရေးအတွက်တန်တိုင်ပေါက်ကခေါင်းဆိုင်ပြီးအတင်တိုးဝင်လိုက်ပါတော့တယ်။သူ့ရဲ့ခန္ဓာကိုယ်ကရှော့ကနေတန်တိုင်ကြားဖြတ်တမ်းပြီးအောက်ကိုဖုတ်ကနေပြုတ်ကျလာပြီးတော့သူရွေးခဲ့တဲ့ဗီဒီယိုပုကလေးနဲ့ဇပွဲရမူလနေရာကိုပြန်ရောက်နေကြပါပြီ။ဇပွဲထဲမှာတော့ဒေါက်တာမြတီဟာအခန့်သားထိုင်ပြီးလက်ပိုက်ပြီးတော့ကျန်းမာရာလှူလဲထားလာတဲ့ကန်ထူးမောင်မင်းဟာဘဝတစ်ခုအသက်စားပြီးဝင်ရောက်ကစားပဲရှိသေးတယ်ကွာ။ဥပမာပြရရင်သတိသားလောင်းလေးပဲရှိသေးတယ်။ဒါကြောင့်မင်းရဲ့ကိုယ်ခန္ဓာအသက်တွေပြောင်းလဲဖြစ်ပေါ်နေတဲ့အတွက်အထီးအခိုင်မခံနိုင်သေးဘူးကွာတက်နိုင်သလားဟော်ရီကကြောက်စလာရဲထဲမှာစိတ်နေရအကောင်းဆုံးပဲမင်းဟာကိုကိုကိုလူတယောက်လိုတတ်မှတ်ပြီးလူတွေရဲ့အမှုအကျင့်တိုင်းလုံမိတာဟုကွာမင်းဟာလူမဟုတ်တော့တာကိုခွေးနဲ့ကြီးကတော့သိတယ်ခွေးဆိုတဲ့တော်ဝါနဲ့မွေးဟာကပ္ပရဲဆိုတာမင်းသိမှာပါအဲ့တော့မင်းဟာလူရောင်ဆောင်ထားတဲ့မွေးတကောင်ဆိုတော့မြင်မြင်မှတ်ထားစက်မှာကွာအဲ့လိုပြောတော့ကန်ထူးမောင်ကအင်အားချိနေတဲ့ကြားမှာပဲထောက်ထားမြတ်သိရင်မင်းဟာလူရောင်ဆောင်ထားတဲ့မွေးတကောင်ပဲဟုတဲ့စကားနားထဲမှာပဲတင်ထည့်လက်ပါဤသို့နဲ့အချိန်တို့တရပီးတရကုန်လွန်လာပြီးတော့ဒေါက်တာမြတ်တရားကန်ထူးမောင်နောက်ဆုံးစင်နေနဲ့လေပင်ကြောတွင်ပြွန်တွင်အရေးတွေထိုးသွင်းရင်ပြင်ဆင်ရင်မင်းဟာလူရောင်ဆောင်ထားတဲ့မွေးတကောင်ဆိုတာဘယ်တော့မှမမေ့ပါနဲ့မင်းဟာမွေးလိုတွေးပြီးမွေးလိုပဲပြုတ်မှုရမယ်လိုအပ်မှသာလူနဲ့တရံတူအောင်တရုပ်ဆောင်ရမယ်အဲ့လိုပြောတော့အနီးမှာရှိတဲ့ဖားကြီးတန်ဟာတကွက်ကွက်နဲ့ရီမောတန်တို့ထွက်လာတော့ဒေါက်တာမြတ်တရားဆက်ကနေလဲချိန်လိုက်မှညင်ကုတ်သွားပါတယ်ဒေါက်တာမြတ်တရားဆက်ပြီးကန်ထူးမောင်ကိုမင်းအနေနဲ့ဆက်လုံရှာမှုကင်းမဲ့နေတဲ့အခါမှာပုံမှန်လူတယောက်တရံတိုင်းပြပီရီဟန်ဆောင်နေနိုင်မှာပဲဝမ်းနေတာပျော်ရွှင်တာဒေါသထွက်တာစတဲ့ပြင်ပြတဲ့ဆက်လုံရှာမှုတွေဖြစ်ပေါ်လာရင်တော့ချက်ချင်းပဲမွေးတကားရဲ့အသွင်ပြင်မျိုးဖြစ်ပေါ်သွားလိမ့်မယ်။ကဲလုပ်ငန်းစမယ်။အဲ့လိုဆိုတော့ကန်ထူးမောင်ကမျက်လုံးကိုမိပြီးငြိမ်သက်လျက်သာရှိပါတယ်။သူ့ရဲ့စိတ်မှာချင်းနေတဲ့ခုဘက်ကိုတစ်ဖက်နဲ့တစ်ဖက်လွန်ဆွဲနေပြီးသူ့ဟာမွေးကိုရှုံမုန်းသလိုတစ်ဖက်ကလည်းထိုးပြစ်ကိုကျင့်နေနေသလိုရှိပါတယ်။မွေဖြစ်ကသူ့ကိုပို့ပြီးဆွမ်းအားတွေတိုးပွားစေသလိုရှိတယ်မဟုတ်ပါလားအချိန်တန်ကြရင်တော့ဒေါက်တာမြတ်တရားကန်ထူးမောင်ကိုဇလားတွေ့ရထွက်ခိုင်းပြီးအတွင်းငံပေါင်းမိတို့လေးဝစ်စင်စေပြီးမှန်ကိုကြည့်စေပါတယ်ကန်ထူးမောင်ကမှန်တွေ့ရပုံရိပ်ကိုမြင်အော်ဘီမျက်နှာရှင်းပြပြီးတော့ကျုပ်ရဲ့ရုပ်သွင်မြင်ကပုံမှန်တိုင်းပါပဲလားအဲ့လိုအော်ဟစ်လိုက်တော့တယ်ဖာယာကန်ထူးမောင်ရဲ့ကြောပြင်ကိုပုတ်သက်ကြည့်ပြီးမင်းရဲ့အရေးပြားတွေကအကောင်တိုင်းဖြစ်သွားပြီကွာမင်းကလူပြန်ဖြစ်သွားပြီထင်တယ်အဲ့လိုပြောလျာတော့ဒေါက်တာမြတ်တရားကိုယ်ကိုတွန့်လှန်ပြီးအော်ဟစ်ပြီးဘာလို့လဲကွာလူရောင်ဆောင်ထားရဲဆိုတာသဘောမပေါက်ဘူးလားသူဟာသူ့တွင်ပြင်းနေရှိနေပေမဲ့သူ့ရဲ့ကိုယ်ခန္ဓာထဲမှာမွေသွေးတွေလှက်ပက်စီးဆင်းနေတယ်ကွာသူ့ရဲ့စိတ်နှလုံးကမွေတကောင်ရဲ့စိတ်နှလုံးနဲ့ထပ်တူဖြစ်နေပြီကွာအဲ့လိုဒေါသတကြီးပြောဆိုတော့ကန်ထူးမောင်ကစက်ကနေတုံရင်ပြီးတက်ပြင်းချပြီးတော့ကျုပ်သဘောပေါက်ပါပြီဗျာကျုပ်ကဒီလိုဘာကြောင့်လှုပ်ရလဲခမည်းမှာခိုင်လုံတဲ့အကြောင်းတော့ရှိမယ်ထင်တယ်အဲ့လိုမေးမြန်းလိုက်တော့ကန်ထူးမောင်ကစကားပြောနေစေတွင်မှာပဲစိတ်လုံရှောင်မှုကြောင့်အရေးပြားများတင်းမာလာတယ်လို့ခံစားရတာကိုသတိပြုမိပါတယ်သူဟာထိုးချက်ကိုဂီးပြူရမိပေမဲ့ဒေါက်တာမြတ်တရားသဘောကျဟန်နဲ့တရွှေရွှေတန်ပြူပြီးဟုတ်တာဘောကငါဒီကဘာကြီးတစ်ခုလုံးမွေတွေဖြည့်ပြောင်းလဲဖို့ကြံစီနေခဲ့တာအဲ့လိုဖြည့်ပြီးတော့တယ်ထိုးကဖားကြီးရဲ့ပြူးကျယ်တဲ့မျက်လုံးကပိုပြီးပြူးကျယ်ပြီးရှင်ဘက်ကိုလက်နဲ့ဖိပြီးတော့ဖះဖះအားလုံးကမွေတွေပဲဆိုရင်ငါတို့ဖားတွေမျိုးပြုတ်ကုန်တော့မှာပဲအဲ့လိုထိတ်လန့်တကြရေရွတ်ပါတော့တယ်ဒေါက်တာမြတ်တရားနှာခေါင်းရှုပ်ပြီးတော့ဖားဆိုတဲ့တော်ဟာဘာမှစွမ်းစားရှိရမဟုတ်ဘူးဖားရီပြောက်ကွယ်သွားလို့လည်းဘာမှမထူးကြဘူးအဲ့လိုဆိုလျာတော့ဖားကြီးကမျက်နှာငယ်ကလေးနဲ့ငြိမ်သွားပါတယ်ကန်ထူးမောင်ရဲ့ကောင်းထဲမှာချာချာလဲပြီးထောက်ထားများသည်ပြင်ယူသူနေသလားသူပဲယူသူနေသလားလို့တွေးမိတယ်သို့တော်တော့အဖြစ်မှန်ကမိမိကမွေတဲ့ကောင်ပြေပြောင်းလဲနေခဲ့ပါပြီထောက်ထားများတရားကိုတို့လည်းရင်သူတို့ရှိမှခေါက်တော့ခေါက်ပြန်သွားလာပြီးတော့မင်းနဲ့ဖားကြီးမကြခင်အပြင်လောကကိုထွက်ရမယ်မင်းတို့ကိုလွတ်လပ်ခွင့်ပေးလိုက်ပြီအဲ့လိုပြောလျာတော့ကန်ထူးမောင်ကမျက်မှောင်ကျုပ်ပြီးကျုပ်တို့ကဘာလုပ်ရမှာလဲကန်ထူးမောင်ရဲ့အမေကြောင့်ထောက်ထားများတည်းရဲ့လက်ပင်ကြောကြီးကိုထောင်ထားပြီးမျက်လုံးကရဲရဲနေလာပြီးတော့မင်းဟာတိုက်မွေတကောင်ပဲအဲ့ဒီတွင်ငါဘွားတကူလုံးကိုတစားစီပြောင်းလုပ်ခဲ့တဲ့လူတယောက်ကိုငါကိုစားလက်စားချေတုတ်တေပြရမယ်ဒါငါရဲ့မိပဲအတန်ကဆူဆူရှာရှာထွက်ပေါ်လာပါတယ်ထိုမိတန်ကကန်ထူးမောင်ရဲ့စိတ်ကိုလွန်မှုပြီးညှင်းဆန်ရအောင်မရှိပဲ
Alu liao kao nye piyo. Kamiyao me go didi jaja lai na ba me. Alu kari bi lai paro re. Chao da miya diya miya na shun piya bi. Miya tai mui de kao ma be kwa. Mi bulu loo am le zwa ngha tep yo me. Alu chi mo mi tro kwa ta ba re. To karo pa iya gantu mao ni do gala bi. Mi te kewe mui pi ta wi la. Alu mi ro gantu mao a kao yami. Mati hu. Time ngha si te ma chao da miya diya e mei me ta miya sang ya piya me sura be ngha diya. Ngha lu la mui la sura ma dui ro. Alu pi pi lai dore. Paya kaja sakule de go to ye baby. Nga dine eri luje inga tashi lo pigare gua. Inga nga de kego mui tay de kulo shopwa ni hawa gua. Tidrinza paisari uturo tiluje tane tiare gua. Mile sewenza metine. Alu piolai parore. Gadu mawa tadinza lego sakane lai labi. Tadinzari ga tango anese kune sate malatri. Nese to tadinzari ba. Tara mia dine tasine tadinzari goji. Shui bio tadinzari a petal tajima. Achua kongji bai ma po bia ba shi bi. Achua dren sang ma dren yita po bia ta ba re. Gantu ma wa zemi ma tai mi. Kongji bai dren diku sa dren pe shi ro re. Si lo ka ubre gu chu pao yi siang wen jimu ne mini ye siang wen tau ta miya di. Gantu ma wa dren sa re alang gu pe shu bi jia ha bi. Tau ta miya di ya anong na nyanji diku wa si wa tu di tana bi nyane tu jia za tau ta po ya ke re. Tu wa lo tong lo ni mao pe. Lu diya gu tu po sa ta re si wa re ne san ta ke re. Tose wariga lutiago ashen lele tlesan demupia, pilo pinane lu sure. Todoro tuye santa mum aumime, santa candua de son dobare. Insin si idea son tardigaro, tauta mia di latene, eta mima pore, santa can lutari shini di elu timinche pide. Tauta mia di atiaoma. Joka di lu sepia nyingwe gaune lurigo, aswansa shi at lesabo, piambibu, tatalon ato kerava. Tave biogene, joko shaja babo de mire migunu mapinao. Kamiaro jetulu da lobiro. Tajao joga lurigo sikko nabia. Alu session jatujio piele biosuro. Tuye mua tati kalunaja. Tiaondoa tanda konani bidden takan sivare. Tuye siku dagwe. Siwa posa tolong kune siawe lamakuba tensi gerore. Tomugo drinsariga puntare musone tutele yita popiabi. Gantu manga drinsaleko pajio pianbibiro. Timu pipare yesuya longere seniga pipiape. Tada miatia tuye pimudre bidden takan kayaida. เสียใจมาตอนที่ไปทางการลดานี่ทุกเจเนสันตมุริโกสับปีหลงนี่กันไปอากูรอตัวเองสันตมุกาเอามีตัวไปบ่ที่เทมังอารัวจะสาแค่ไรอะไรไปอารูเชียร์ดอพาจิอาคงสาคงสาลบีงารอเจเนเดฮีอากูส่วนงาบัวมินุลูมุริกาลุยประตูกงมาเจ้าสามลูรูพายาเอียจิมาเรพายพินิบีกว่าอารูพิโอยตันยาตันยาตัวมารอเร่กันทุมาวันเลทุกเกิดตัวจุ่มยูวิมีและชีเชนิโอเจเนตโลชิบาร์เร ทุกข์ใครคงสาคงสาลงในพายาเมื่อลงผิวเจ็บอาการดาวก็จะเล่นเดจ่าคงรับไปรอเดนิเอาและยุ่งยุ่ยมือมือมันเห็นบ้าละเฮ้ยก็รับเอาอารมณ์เอาเหตุผลพูดหาในเรื่องที่ก้าในยามมือเรียกตัวเว็บเล่มยาสายยิ่งช้าหน้าจารอเลยการทุ่มมองในสิ่งที่มาที่กันในผิวปีสบายจิตลงทั้งกูรักกันในคงจะไปรอพายทรีจ้าที่กางเรือสิบปีเนี่ยอาทิตย์ก็ยังในเรือที่กางเรือเล็กจ้ามาชิวมาละขนาดยามมีที่ยังมึงละ ที่ไล่ด่านในตรงนี้เว้ยอารมณ์อธิบายไปเลยพาจีอาสาวที่อาเมียเว้ยการทุ่มมองเสียสบายจิ๋วคงสาคงสาแล้วนายแล้วจะว่ายามาเว้ยยันจะบอกกับทุกคนในเจ้าหน้าเรื่องมือจ้าแม้แต่บางยี่โมยในอ้อยปีช่างที่ไล่ไปเลยแล้วลูกบ้านการทุ่มมองมือดีนี่ฮะเนี่ยมาชินเลยทุกคนการทุ่มมองเสียยันจะบอกกันเลยทุกคนดูมือดีเยอะสิละไปเลยการทุ่มมองนู้นพี่บอกไปป้าบีพายาพี่ลอยเอ็งแค่ได้เสียงเราจะจะมีเสียงเสวีมือดีหุ่ยยันเพ่ทุกไปเลย การทุ่มมองว่าจะไว้แต่กามือเดียวคือผิวช่างช้าในเส้นนอนนั่งทำมือกามยันจะก้าจ้าลาบีทุกคาร์มือเดียวกาวาลีเรียมาเว้การทุ่มมองเอ็กโกโก้เล่นวิเคราะห์ไปการทุ่มมองว่าสิ่งใดน่าจะมุ่งจะมือใหญ่กับทบีจอดตาจีเน่ทั้งรามยาติงฮารุเลือดจะน่าไปพิ้งไหมเอลูโอเฮลาจอร์เร่ทุนเอาดอกการทุ่มมองมือเดียวไม่ช่างใจหน่อยเว้เชื่อเดียวต้องผิวไปเชื่อเล่นตัวเต็มในบาร์เร่พายเท่าเลยผิวลาบีเราเมื่อยกากรวยไปทั้งเลยพายยาการทุ่มมองไม่มีอะไรเลยเย่เย่
ရယ်ကန်ထူးမောင်ကတော့ဖာကြီးစကားကိုခရီးမပြုမှုပဲမွေးတွေကိုပြန်လဲတိုက်ခတ်နေပြီးတော့သူ့ရဲ့တကူလုံးမွေးတွေရဲ့ကန့်ခဲမှုကိုခံထားရပါတယ်သူဟာထိုးတော်ဘာတွေကိုတကောက်မကျန်ရှင်းလင်းတုတ်တင်ပြမယ်လို့စိတ်ပိုင်းဖြစ်ပြီးဖာကြီးကလုတ်ကင်းရာကြောင့်တောင်မှဖာတဲ့ကောင်လုံးကုန်းကုန်းကွက်ကွက်ကြီးလုတ်ပြီးကန်ထူးမောင်နဲ့မွေးတွေလုံးထွင်းနေအောင်ကြည့်ရှုနေတော့တယ်ဖာကြီးရဲ့မျက်လုံးထဲမှာတော့ရိတ်ခနဲလေးနဲ့လှင်မြစွာရွှေရှားတော်လာနေတဲ့ကန်ထူးမောင်ကိုမွေးတဲ့ကောင်လုံးမြင်နေပါတယ်ကန်ထူးမောင်ကတော့မှုံယူနေတဲ့စင်ရိုင်းတကောင်လာရှိပြီးတော့သူဟာခြေလက်တွေကိုအသုံးပြုပြီး
ใจใครเนี่ยเราอาเมียเห็นเนี่ยทุกแห่งคงเป็นมีอย่างสิหลายเรื่องมือเด็กเก่าภาษาเนี่ยแรงอยู่ใกล้แค่เราเลยมวยกางเปียบีตัวเส้นสิ่งทวีโรแกนทูมาเอ็ดกุลงมาเลยทุกทูมวยเรียกใกล้แค่มัวจะเจอตัวเรียเล่นเจมี่มีมาเก่าสิหนีไปอาการที่มาสิ่งเปียสิ่งอะไรพิวเพนเนี่ยก๋วยเจี๋ยเล่นเสียงของมีน่าสนอาการทูมาว่ามือเด็กเก่าอาเมียก็สวยเว้ยสิบีโอในยันเนี่ยเปลี่ยนใจจากที่ใกล้สิบีตัวเต็งยี่วันเก่าเต็งเนี่ยเต็งของมีอารมณ์
ကျွန်တော်ကမှာတော့စာရေးသူမျိုးနဲ့ကြာဖြစ်ပြကြောင်မျိုးလုံးကြည့်ပြပြီးအကြောင်းသားရှိနေတော့တယ်။သူကမျိုးလုံးကနေရပြီးမွေကဲ့သို့ရှာနေခွားတဲ့အဆွေနှစ်ချောင်းမှာဖြစ်ပေါ်နေတဲ့ကန်ထူးမောင်ကြောက်စရာတရာဝါတကောင်လာမြင်နေရပါတယ်။ကန်ထူးမောင်ကတော့ဘာမှမသတိပြုမဲ့မရှိပဲမွေတွေကိုတုတ်တင်လာရပြီးခြင်းနဲ့ရှိပါတယ်။အဲ့နောက်သူ့ကိုယ်သူကြည့်ရှုပြီးလက်မောင်ကမွေခဲရအောင်လက်နဲ့တပ
ယူပါတော့တယ်။ထိုကမှခံဝါတရွှေရွှေနဲ့ထောက်ထားများတည့်ရဲ့ရှိမောတာပေါ်လာပြီ။ဖားလေမင်းကမွေတွေမှာစိတ်မရှိဘူးထင်လို့လား။မင်းမယုံကြည်ရင်ဖားကြီးကိုစမ်းပြီးတော့အကိုက်ခံခံလိုက်ပါလား။နိုင်ဝတ်တွင်ဖြည့်စင်းမြိုင်ဖားကြီးဘဝပြောင်းသွားမှလက်တွေမြင်ရလိမ့်မယ်။မွေတွေရဲ့စိတ်ကိုမင်းကမဖြုံနာကွ။တနည်းအားဖြင့်စိတ်တွေပြည့်နေတဲ့မင်းကိုယ်တွေကိုအခြားစိတ်တွေမတွူးတော့ဆိုတဲ့သဘောပဲ။ဒါကမင်းကငါနောက်ဆုံးဆန့်သက်လိုက်တဲ့ဆန့်သက်မှုပါပဲကွာ။ကန့်ထူမောင်အဲတိုက်မွေမင်းကငါလုပ်ငန်းအတွက်အားထားရဆုံးမွေတကောင်ဖြစ်ငါသတ်မှတ်လိုက်ပြီ။အဲ့လိုပြောလိုက်ပါတော့တယ်။ကန့်ထူမောင်ကဒေါက်တာမြတ်တီရဲ့စကားကိုနားထောင်ရင်းအမျိုးမိမဖော်ပြတတ်တဲ့စိတ်ကျဉ်တဲ့မှုကိုခံစားလိုက်ရတယ်လို့ရှိပါတယ်။သူကခေါင်းကိုညှိပြီးဒါဆိုရင်ကျုပ်ကအစွမ်းထက်မြက်တဲ့တိုက်မွေတကောင်မို့အဲ့လိုတီတူရေရွတ်လိုက်ပါတော့တယ်။မီးရထားတဲ့စင်းထက်မှာတော့ကန်ထူးမောင်နဲ့ဖားကြီးတို့လိုက်ပါလာပါတယ်။ဖားကြီးကလွန်စွာပျော်ရွှင်နေပြီးသူ့ရဲ့ကုန်းကုန်းကောက်ကောက်ကိုခန္ဓာကြီးကိုပြောင်းလဲပြီးတော့မျက်စိနောက်စရာကြောင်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 အဖိုးတန်ဝစ်စရာတွေဝစ်ဆင်ထားပါတယ်။သူ့ကိုမြင်တွေ့သူတိုင်းကပြောရုံတည်းမဟုတ်ပဲတခွိခွိရှိမောင်းမိအောင်ပဲရုပ်သွင်းကဆက်ပြဲပြဲရပါ။တိုးတော်တော့သူကလူရောင်ဆောင်ထားတဲ့ဖားတဲ့ကောင်သားဖြစ်ပြီးတော့ကန်ထူးမောင်ကနှကန်းအောင်တင်းတင်းစေပြီးတခိုးပေါ်အမူကျင်တိုင်းတကလက်အုပ်ထုပ်ကိုမျက်နှာအုပ်ဆောင်ပြီးရုပ်သွင်းကိုတက်နိုင်ဆုံးဖုံးကွယ်ထားပါတယ်။သူရဲ့မျက်လုံးစုံကတော့ပဝင်းကျေမှာရှိတယ်။ထူးခြားမှုမတက်မြောက်အလုပ်မပြေပဲရှိပါတော့တယ်။ယခုမိရထားခီးစဉ်တိုင်းလိုက်ပါလာရင်လည်းသူရင်ထဲမှာတမျိုးဖြစ်ပြီးတော့မိရထားရဲ့တကြုံကြုံခုံမောတောင်ထိတ်လေရင်တုံနေမိကျင်တာပါ။သူရဲ့ဘဝဟောင်းမွေးဘွားကမိရထားကြောင့်တည်ဆုံသွားခဲ့လျာတော့မိရထားကိုကြောင်ယုံထိတ်လက်နေခြင်းလားလို့တွေးမိတော့တယ်။ဖာကြီးကပေါက်စီတလုံးကိုအငန်းမညာစားရင်တစ်ဖက်မျက်နှာချင်းဆိုင်ကောင်ကမင်းမျက်ပြူတောက်ကို PTT လောက်လျက်ရှိပါတော့တယ်။မင်းမျက်ပြူကဖာကြီးကိုရွှန်ရှာနေလားမသိပါဘူး။ကောင်းကောင်ငုတ်ပြီးတော့ဖားကြီးကမိမပြိုဘက်ကအစင်မပြေမှပဲညင်သက်နေတဲ့ကန်ထူးမောင်ကိုတတိပြုမိပါတယ်။ထို့ကြောင့်ဖားကြီးကကန်ထူးမောင်ကိုတထောင်နဲ့တွတ်ပြီးတော့ဟဲ့ကောင်ဘာဖြစ်နေလဲ။အေရရီမြေကြောင်တိုင်းလာတဲ့ခေးမှာတော့မင်းရုပ်ကရှင်ရှင်ပြပြရှိပါသေးတယ်။အခုဘာဖြစ်နေရလဲ။ဒေါက်တာများတီးပေးလိုက်တဲ့တာဝန်တွေကြောင့်လား။ဒီလူကြီးကိုခောက်ထားစက်မှာကွာ။အခုငါတို့မှာသူပေးလိုက်တဲ့ငွေတွေအများကြီးရှိတယ်။တထေးတွေစိန်ခံပြီးအပျော်ခီးထွက်လာတယ်လို့နေကြတာပေါ့။အဲ့လိုပြောတော့ထို့ကကန်ထူးမောင်ရဲ့လက်တစ်ဖက်ကဖားကြီးရဲ့လက်တိုင်စက္ကနေဆုတ်ကင်ပြီးတော့ဖားကြီးဒီခီးမှာမင်းစိတ်ထင်တယ်လို့လုံးလို့မရဘူးထောက်တာများတည့်ရဲ့ချိန်ကိုငါတက်ထက်တောင်တံမိုးထားမယ်လို့ငါဆုံးဖြတ်ပြီးပြီးတော့မင်းကိုတခါတည်းသတိပေးထားပါစေငါ့ကိုအရင်လိုတခိုးချင်းချင်းဆိုပြီးမလေးမစားမလုပ်နဲ့မင်းကိုတိမခံဘူးမင်းကငါစိတ်ခိုင်းသမျှလှုပ်ပေးဖို့လိုက်ပါလာတယ်ငါရဲ့အခိုင်းစီပဲချန်တဲ့ကိစ္စတွေမှာမင်းနေနဲ့လွတ်လွတ်လပ်လပ်နေလို့ရတယ်ငါနဲ့ပတ်သက်လာရင်တော့မင်းရဲ့ချိုးပြင်မှာကြားရလားအဲ့လိုအန်ကျိတ်ပြီးပြောတော့ဖားကြီးကလည်းပြန်တင်းကျပ်မှုကြောင့်ရှာထွက်မတန်ဖြစ်နေရင်ကောင်းကြည့်ပြီးတော့အေးပါကွာအေးပါငါမင်းကိုဆက်ရတင်ပါတယ်လွတ်ပါတော့ဖြန့်ခနေရေရဲနေသွားတယ်မင်းမျက်လုံးတွေကိုငါကြောက်လို့ပါမင်းကတကယ်ကိုမွေးတဲ့ကောင်ဖြစ်သွားပြီဟုတ်အဲ့လိုအန်အော်တကြီးရင်ရွတ်ပါတယ်ကန်ထူးမောင်ကတော့ဘာမှမပြောတော့ဘဲစိတ်ငြိမ်ပြီးတော့လက်ကောင်ကလည်းလူရောင်ဆောင်ထားတဲ့မွေးတဲ့ကောင်လို့ယုံမက်လိုက်ပြီးထင်ပါတယ်မိရထားကအရှိန်အဟုန်နဲ့ခုံပေါင်းသွားလာရင်ဘူတာစင်တွေကိုတစ်ခုပြီးတစ်ခုဖျက်ကျော်ခဲ့တယ်ဖာကြီးကမျက်စိကျနေမိမပြိုလေးကိုနေအမျိုးမျိုးနဲ့ပြောင်းလောင်နေပြီးတော့မိမပြောတာတကူရဲခီးသွားလာရင်တူပါတယ်မိရထားကလမ်းမမကြခနာပြက်ပြီးရန်ကုန်မြို့ကြီးနဲ့မဝေးခွာလာတဲ့ဘူတာငယ်လေးတစ်ခုကိုညနေဆောင်ချိန်မှာဆက်ရောက်နေပါပြီဘူတာမှာမိရထားမရက်တက်ပြီးတော့မိရထားလက်နဲ့ပြရကွင်းပြေကျဲတစ်ခုမှာဖျားပွဲတော်ကျင်းပနေရတဲ့ဈေးဆိုင်တန်းနေဇက်ပွဲရုံတွေထိုးထားတာကိုတွေ့ရပါတယ်ဆက်ကပွဲရုံတစ်ခုဟာကြောင်ညာဆိုင်ပုတ်ကြီးတွေထောင်ထားတာလည်းအတိုင်းသာမြင်ရပြီးတော့ကန်ထူးမောင်ကဘူတာနဲ့နှီးကပ်လာတာကြောင့်အရှိန်လျှော့သွားတဲ့မိရထားတက်ကပွဲရုံတံပတ်ကိုစူးစိုက်ကြည့်နေတော့တယ်။ဖားကြီးကတော့ထိုနေရာကိုအာရုံမရောက်ပဲမိမက်ပြိုလေးဆက်ရောက်မဲ့ဘူတာမှာဆင်းသက်တော့မဲ့ဟန်နဲ့အထုပ်ဖိုးပြင်နေအောင်တွေးပြီးပြူးတူးပြတာပါ။မိရထားရက်တဲတဲ့ကတော့မိမက်ပြိုကဖားကြီးကိုမျက်စောင်းတစ်ချက်ထိုးပြီးခေးဆောင်အိမ်နဲ့ချိန်ချင်းကလေးကိုဆွဲပြီးဆင်းသက်သွားပါတယ်။ဖားကြီးကမိမက်ပြိုရဲ့နောက်ပိုင်းလောက်ကို
မျိုးလုံးကြီးကြွထွက်မတဲ့ကြည်နဲ့တရွေးကိုခွေးကနေမျိုးချလိုက်ပါရယ်သူတွေငန်းကြောထားရခွင့်ကိုလက်လွတ်လိုက်ရပါပြီထိုကိုင်ကန်ထူးမောင်ကခီးဆောင်အေကိုစက္ကနေဆွဲယူပြီးရက်တံပြီးတော့ဖိုင်ထိုဒီမှာပဲစဉ်းစားမယ်အဲ့လိုပြောပါရယ်ဖိုင်ကကန်ထူးမောင်ရဲ့ခီးစဉ်ပြောင်းလဲသွားခြင်းပေါ်အံ့ဩရမိတဲ့လောလောဆယ်တော့ထိုနေရာမှာစဉ်းစားရမည်သိရာကြောင့်မျက်နှာကြည့်ဝင်ထင်၍ထောက်ကုန်လ
ော့ကြီးကန်းတောင်ပေါ်နဲ့မိမက်ပြိုလေးကိုရှာဖွေရင်လိုက်ပါပြီ။ထို့ကတော့ဝမ်းမြောက်ဖွေရပဲသူတို့ရှေ့ကလန်လန်မှာမိမက်ပြိုကလေးကိုခြေလင်းပဲခီးဆက်နေတာတွေ့ရပါတယ်။မိမက်ပြိုကမိရထားလန်တိုင်းရှင်ရွေးရှိနေတဲ့မြေနီလန်ကလမ်းလျှောက်နေခြင်းမှာဖာယာကန်ထူးမောင်မြေသေးနေအောင်သွားလာနေမယ်မမေ့မြန်းကြပါ။သို့တော်တော့မိမက်ပြိုလေးနောက်ကလိုက်ပါနေတာကြောင့်ကျေနပ်နေပါတယ်။အဲနောက်မိမက်ပြိုကဖျားပွဲတော်ကျင်းပရာပွဲစဉ်စီကိုသွားလာနေရာကန်ထူးမောင်လည်းထိုနေရာဥတီသွားလာပြန်ပါတယ်။ဖိုင်ယာစိတ်တွင်ဟာကန်ထူးမောင်ဟိုကမာလီနာကိုလိုက်နေရတော့မဖြစ်နိုင်ဘူး။သူဘာကြောင့်ဒီပွဲကင်းကိုသွားနေရလဲ။အဲ့လိုတွေးနေပြီးတော့မိမက်ပြိုစက်ကက်ပြတာရပွဲရုံရှင်ကိုရောက်ရင်တော့ရုံတွင်ဝင်ရောက်သွားပါတော့တယ်။ထိုချိန်တော့ကန်ထူးမောင်ရဲ့ခြေလမ်းကတုံးကနေရက်တက်ပြီးတော့ဖာဂျီယာဘာပဲဖြစ်ဖြစ်ကန်ထူးမောင်ကိုစက်ကက်ရုံတွင်သွားစေချင်ပါတယ်။ကန်ထူးမောင်ရဲ့မျက်လုံးစုံကကြောင်ကြာဆိုင်ပုံကြီးတစ်ခုကိုစူးစိုက်ကြည့်ပြီးသူဟာအချာကျုံမမယ်လေးတွေရဲ့ကြော်ရှင်းနေတဲ့ကိုဟန်နဲ့ကျုံမကစားနေတဲ့ပုံတူပတိကားချက်ကြီးကိုရောင်ရင်းပြပဲမကြည့်ပဲတခုတည်းသောကြောင်ညာဆိုင်မှုကြီးမှသာစွန့်နေနေတော့တယ်။ဖိုင်ယာမိမက်ပြိုလေးရုံတွင်းကိုဝင်ရောက်ပြောက်ွယ်သွားမှပဲကန်ထူးမောင်မတော်မလုံးကြည့်ရှုနေတဲ့ဆိုင်ပုတ်ထဲအကြည့်ရောက်ပြီးတော့ဆိုင်ပုတ်မှာအသက်50ခန့်လူကြီးတယောက်ကအမြင့်ပြင်းမှာဖပြင်းထောင်ရေးမန်ဖီနေရဲ့မွေရောက်တကောင်နဲ့အလံမှကစားပြပုံကိုရေးဆွဲထားပါတယ်။ဆိုင်မှုကြီးမှလည်းနေပေါင်းများစွာမွေအလံမှပညာနဲ့အသက်မွေးပြီးတော့မွေတွေကိုလိုတလိုစေခိုင်းခဲ့တဲ့မွေအလံမှဆရာကြီးဦးထိတ်ခေါင်ရဲ့ပြောက်ွယ်စမ်းနေကပြောပြမယ်လို့ထင်ရှားစွာရေးသားထားတယ်။ဖာယာမအောင်နိုင်တော့ဘဲနဲ့ကန်ထူးမောင်နားမလည်ဟန်နဲ့တစုံတရာမေးမြန်းနေရရှိပါတယ်။ကန်ထူးမောင်ကကြောင်ညာဆိုင်ပုံမှာအကြည့်မခွာဘဲလက်ကပြပြီးအေးဆက်ဆက်လေးတန်းနဲ့ဒီမှာဖာယီဒီကြောင်ညာရဲ့အမွေအလေးမဆရာဦးထိတ်ခေါင်ရဲ့ပြောက်ွက်တွေကိုဒီညာကြည့်ရမယ်။ဘာကြောင့်လဲဆိုတော့သူ့ရုပ်တွေဟာငါတွေးထဲမှာရှိနေတဲ့ရုပ်တွေနဲ့တထက်ထဲဖြစ်နေလို့ပဲ။ထပ်ပြီးပြောရရင်ငါရဲ့ဘဝဟာအမွေဘဝကပါလာခဲ့တဲ့အညိုအတေဖြစ်ပေါ်နေတဲ့သူဟာအဲ့ဒီလူကြီးဖြစ်နေလို့ပဲ။အဲ့လိုပြောတော့ဖာဂျီယာပတ်ဆက်အောင်သားဖြစ်ပြီးကန်ထူးမောင်ရဲ့မွေးဘွားဖြစ်ခဲ့မှုတဲ့အချိန်ကလမ်းမွေမောင်ကိုတက်ပြက်ပြီးမွေတီလေမိရထားအကျိတ်ခံရပြီးထိဆုံးခဲ့ရတဲ့အကြောင်းတွေကိုဖျက်ခဲတရိယာမိပါတယ်ထိုတည်းရဲ့ကန်ကယခုတွေ့နေတဲ့ဥထိတ်ခေါင်းဆိုတဲ့မွေးလင်မဆရာကြီးဖြစ်တာကိုစိုးနေပါပြီဖာဂျီယာထိုကိစ္စကိုညံ့မမိပါယုံကြည်ရလဲခက်ခဲနေတော့တယ်သို့တော်တော့ကန်ထူးမောင်ရဲ့မျက်နှာကအခိုင်အမာတည်နေတဲ့တင်းမာမှုကြောင့်ဖာဂျီယာဝေကွေးရခက်နေပါတော့တယ်ကန်ထူးမောင်နဲ့ဖာယီယာပွဲစဉ်ရောက်ရလို့တရားကြောင့်အချိန်ပြုံးတဲ့အနေနဲ့လည်းကောင်းညစာတွေဝမ်းပိုက်ဖြစ်တဲ့အနေနဲ့မြို့ထဲမှာရှိတဲ့စားတောက်ဆိုင်တဆိုင်ကိုရောက်လာပြီးထိုနေရာမှာလူကုန်တန်းတွေသာလာရောက်စားတောက်ဟန်နဲ့ခန်းသားစွာပြင်ဆင်ထားတဲ့တီးသန့်ခန်းငယ်လေးတွေကာရင်ထားပါတယ်။ဖာဂျီယာရောက်လျင်ရောက်ချင်းမှာပဲစပွဲတို့ကိုခေါ်ပြီးမင်းတို့ဆိုင်မှာရှိသမျှအကောင်းဆုံးဈေးကြီးဆုံးတဲ့အစားအသောက်တွေလိုချင်တယ်။အဲ့ရလေနိုင်ငံခြားလာတဲ့အဲ့ရဖြစ်ပါစေ။အလိုမှာတော့ထိုနောက်ကတဆုံတောင်တရိယာသွားဟန်နဲ့ကန်ထူးမောင်ကိုငါတို့အရက်တော့မယ်မဟုတ်လားအလိုမီတော့ကန်ထူးမောင်ကတစ်ချိန်လုံးစကားပြောဆိုခြင်းမပြုဘဲမျက်မှောင်ကိုသာကျုပ်ထားပါတယ်။ဖာဂျီရဲ့အမိကြောင့်ကောင်းကျင်ပြီးအရက်မိမလောင်းကစားကြိုက်တာလုပ်လို့ရတယ်။ကို့အန်နီရဲ့ကိုသာကိုကြည့်ရှောင်ပြီးတော့အစားတောင်းတဲ့အရက်ရရင်ဖာဂျီကအလူပွဲနဲ့တိုးသလိုတပြဲနှစ်ပြဲစားတော့ပါတယ်။ကန်ထူးမောင်ကတော့ကြက်ကြော်တစ်ပေါင်ကိုအမြင့်လုပ်ပြီးအရက်ကိုသာတစ်ခွက်ပြီးတစ်ခွက်မောနေတော့တယ်။အချိန်တန်ကြိုင်တော့နှစ်ဦးစလုံးမှုရလာပြီးကန်ထူးမောင်ကလည်းအရက်ခွက်ကိုလက်ကမချသေးသလိုဖာဂျီကလည်းအစီတရွှဲရွှဲနဲ့ကျွရအောင်ခင်ထားတဲ့ငါးကီကိုလက်နဲ့ကင်ပြီးကိုက်ဖယ်စားပြီးတော့အားလေးရှာလေးတိုင်နဲ့ဒီမှာကန်ထူးမောင်မင်းကငါကဆရာတင်ပါတယ်ယူလေးယူသေးပါတယ်ငါရင်ဖွင့်ချင်လို့ပါကွာတိခံပြီးနားထောင်ပေးပါငါလေးမိရထားပေါ်မှာတွေ့ပြီးဟိုဆက်ကပေါ်ရုံနဲ့ဝင်သွားတာကောင်မလေးကိုတော်တော်ဆွဲလန့်မိပြီးကွာသူ့ကိုပိုင်ရရင်တိတ်ပြောပါပြီကွာအဲ့လိုပြောတော့ကန်ထူးမောင်ကစပွဲကိုလက်ဝါးနဲ့ဖျန်းကနေပုတ်၍ဖိုင်မင်းကဘာကောင်လဲဆိုတာသတိထားစမ်းအဲ့လိုဆိုလိုက်တော့ဖာယီယာအရက်ခွက်ကိုခွက်ကနေမော်ပြီးခေါင်းရမ်းပြီးတော့မင်းပြောရင်လည်းခံရမှာပဲငါဖားတဲ့ကောင်မဒါပေမဲ့ဖားမှလည်းအသေးနှလုံးရှိတာပါပဲကွာငါလူရောင်ဆောင်ထားတဲ့ဖားဆိုတော့လူကောင်မလေးကိုဆွဲလန်းမိတာပေါ့ကွာဖះရှင်ခေတ်ကတော့နှကောင်မလေးနဲ့လူမင်းသားလေးနဲ့ချစ်ချိုးတွေ့တာတော့တီဟောက်ပါဦးဇက်တော်ထဲမှာဆိုရင်မင်းသမီးလေးနဲ့ချင်းသေးကြီးအောင်ညားကြတရာတော့ရှိသေးတာပဲကွာအဲ့လိုမျက်နှာငယ်လေးနဲ့ပြောပြန်တော့ထိုကကန်ထူးမောင်ကစိတ်မရှိဟန်နဲ့တူတူပြက်ပြက်မင်းငါပေါ်လေးလေးစားစားဆက်ဆက်ဘောကလွဲပြီးကျန်တာဘာမဆိုလောက်ခွင့်ရှိတယ်ကွာဒါရင်ငါ့ကိုနောက်ထပ်မပြောနဲ့တော့မကြားချင်ဘူးအဲ့လိုစကားဖြတ်လိုက်ပါရယ်ပ
ဖာရီယာမျက်နှာရှင်လန်းပြီးကတုမောင်ဟာခွင့်ပြုလင်းမဲ့မိမက်ပြိုလူချင်းတွေပိုင်ဆိုင်ရတော့မယ်လို့ထင်မှတ်မိရင်ထိုကိုက်တော့တစ်ဖက်ကမ်းရှိတိတက်ကန်ဟာစက်ကပ်ပွဲကြောင့်ပြန်လည်ပြောဆိုနေတောင်ကြားရပါတယ်ထိုထဲမှာတော့မွေလိမ်မဆရာကြီးဦးထေခေါင်ရဲ့ကြောင့်ကိုချီးမွန်ကန်ဖွင့်နေကျင်တာပါကတုမောင်နဲ့ဖာကြီးလည်းစိတ်ဝင်စားစွာနားဆုံနေမိတော့တယ်တစ်ဖက်ကလူတစ်ယောက်ကငါတက်တက်မှမွေကိုဒီလောက်နိုင်တယ်လို့မတွေ့ခဲ့ဘူးဘူးကမွေလိမ်မဆရာကြီးကဘူးသီးမွေကလေးကိုမှုတ်လိုက်ရုံသာသာရှိပြီးတော့သူရဲ့ပက်ပက်လေးမှာခြားထားတဲ့ပချုပ်တွေရောမွေဟောက်တွေပပင်းထောင်ပြီးထွက်လာကြတာရင်းတိုက်ထားတဲ့အချိန်ပဲကိုလူအဲ့လိုပြောတော့နောက်တစ်ယောက်ကလည်းအားကြမခံမွေတွေကထိလိုက်ရင်တောင်းကနေဖြစ်သွားမယ်တော်ကြီးမွေဟောက်တွေကြီးပဲကွာမွေဟောက်ကိုကိုက်နေဆိုတာထွန်းုံစစ်နေရတာမဟုတ်ဘူးဒီကောင်တွေကဒေါသတကြီးလဲကြီးပေါ့ထိလိုက်တာနဲ့ပေါက်တော့တာပဲမဟုတ်လားထိုင်မဲမွေဆရာကြီးကမွေစိတ်တော်ပြီးပုံရတယ်သူ့မှာစေစမ်းကောင်းတွေရှိနိုင်တယ်အဲ့လိုပြောပြန်တော့နောက်တစ်ယောက်ကမနေ့ညညပွဲစဉ်မှာဒါကြောင့်မွေဆရာကြီးကစိန်ခေါ်တော့တာပေါ့ကွာပါတဲ့ကြိုက်တဲ့မွေလာခဲ့ပါအဲ့ဒီမွေကိုနိုင်အောင်မကင်နိုင်ဘူးဆိုရင်သူ့လက်ကိုတော့ဖျက်ပစ်မယ်ဆိုလားပဲအဲ့လိုဆိုပြန်တော့ထိုစကားတွေကိုနားထောင်ရင်ကန်ထူးမောင်ရဲ့စိတ်ကအမောက်ပြောကပူခဲ့တယ်လို့သွေးတွေစူးဝေးလာပါတယ်မျက်လုံးတွေကမွေတကောင်လိုရဲရဲနေပြီးအဲ့နောက်ဒေါသကိုပတ်ခွဲသွားရတဲ့ဟုံးကနေထားရလိုက်တော့တယ်ဖာကြီးကမျက်လုံးပြုကျဲပြီးတော့ကန်ထူးမောင်ကသုံးတက်သားကလေးသာကာရင်ထားတဲ့နေရန်ကိုခြေထောက်နဲ့ဝုန်းကနေဆောက်ကန်လိုက်ပြီးဟဲ့ကောင်လေးမင်းတို့ပြောနေရရက်စမ်းအဲ့လိုအမိတ်ပြီးတော့တစ်ဖက်ခဲလူတွေကဝန်ကနဲ့တန်တဲ့တူလျံရံပွင့်ပြီးလူတောင်ရဲ့အမိတ်ကိုချားလိုက်ရတော့ဥကြောင်ကြောင်ဖြစ်သွားပါတော့တယ်။သို့တော်တော့ချက်ချင်းပဲတယောက်ကဟဲ့ကောင်မရင်လာကြည်လားငါတို့ဘာပဲဖြစ်ဖြစ်မင်းနဲ့မဆိုင်ဘူး။အတက်လို့မစော်ကားနဲ့။အဲ့လိုဒေါသတဲ့ကြီးအော်ရလိုက်တော့ကြံတယောက်ကပလင်းကိုဆွဲရက်ပြီးမင်းပါကောင်လေမူးနေရဆိုရင်ဒီတကခွဲလွတ်လိုက်မယ်။ငါတို့တောင်းပန်ပြီးဒီကမင်းမြင်ထွက်သွားပြီတော့အဲ့လိုပြောပါတော့တယ်။သူတို့ရဲ့ဖြစ်ကြောင်စားသောက်ဆိုင်တစ်ခုလုံးလှုပ်လှုပ်ရှားရှားဖြစ်သွားပြီးတော့ကန်ထူးပေါ်ကညီမနေပဲစပွဲကိုချင်းနဲ့ကန်ကြောင်းလိုက်ရစားတော့ဖွေရတယ်လွင့်စင်ကုန်မာတော့တယ်ထိုကတော့ကျန်တဲ့ကောင်ကခုံဆုံကင်ပြီးကန်ထူးမောင်တေးပြီးတော့လို့ကျင်းသွားပြီးရိုက်ပါတော့တယ်ကန်ထူးမောင်ကဝီကနေတိုးကပ်ပြီးလက်တဖက်နဲ့ခုံကိုဖက်ဆွဲပါတယ်ကျန်လက်ကတော့ထိုသူရဲ့လက်တိုင်ကိုစုပ်ကင်ပြီးထိုသူကလည်းပြန်တင်းကျက်ပြီးနာကျင်မှုကြောင့်ခြေများပင်ထောက်လာပြီးတော့ထိုခါရဲ့ခြေတယောက်ကပလင်းကိုကန်ထူးမောင်ထံပစ်ပေါက်ပြီးလူကပါကပ်ပါလာပါတော့တယ်ကန်ထူးမောင်ကချုပ်ကင်မှုမလုပ်ပဲပလင်းကိုခေါင်းငယ်ရွှေရှောင်ပြီးတော့ဝင်လာသူရဲ့ရှင်ဝါဖနောင်းနဲ့ပေါက်ချလိုက်တော့တယ်။သူတို့ကလဲပြုတ်နေတဲ့စပွဲထဲကိုကိုယ့်ရဲ့ခါရပြုတ်ကြပြီးနောက်တစ်ယောက်ကလည်းဒေါသတကြီးနဲ့ခါချဓမြောင်ထုတ်ပြီးလေမာဝှေ့ရံပြီးတော့ဓားစော်ကြီးရဲ့ကွာဘာမှတ်တယ်လဲ။အဲ့လိုကျုံသွားလိုက်ပါတယ်။ဓားစော်ကြီးကလည်းလမ်းတဝက်မှာပဲရက်တက်ပြီးဘားကြီးရဲ့လက်သေးချက်ကိုမိမိရဲ့ခံလိုက်ရအောင်ဖြစ်ပါတယ်။တန်တူးမောင်ကထုတ်ကင်ထားသူကိုနိုင်အောင်စောက်တွန်းလိုက်ပြီးမင်းတို့မွေးစရာကိုပြောလိုက်စမ်း။တိုက်မွေကိုဘလို့နိုင်အောင်ကင်မလဲဆိုတော့မင်းတို့လည်းမှတ်ထားကြငါတိုက်မွေပဲအဲ့လိုကျင်းဝါလိုက်ပါတော့တယ်ဓားစော်ကြီးတို့လူစုဟာကန်ထူးမောင်ကိုမြေသူမောင်ရှိနိုင်မယ်သဘောပေါက်သွားပါတယ်ထို့ပြင်တော့သူတို့ဟာအသက်လုံးရိုင်းပြစော်ကားတဲ့ထူးမောင်ကိုစိတ်မူမမှန်သူလို့ထင်မြင်သွားကြပြီး၎င်းကတိုက်မွေဟူ၍ပြောဆိုနေတယ်မဟုတ်ပါလားထို့တိုက်မွေဆိုသူရဲ့မျက်လုံးတွေကထူးဆန်းတဲ့အရာအဝါတွေနဲ့တောက်ပနေတယ်လို့မွေတကောင်ရဲ့မျက်လုံးတွေသာပါအဲ့နောက်ဓားစော်ကြီးတို့ဟာမကြည်မနဲ့နဲ့ဆိုင်ရာထွက်ခွာသွားပြီးတော့သူတို့ဟာဆိုင်ပြင်ကိုရောက်ရင်တော့ဓားစော်ကြီးဟာလက်တီကိုကြည်ကြည်ပအောင်ဆုပ်ပြီးရာဆုံရင်ရိုက်လိုက်တာကွာဒီကောင်ကဘယ်ကလဲထိုးမျိုးရောက်လာတဲ့လူစင်းတယောက်ကဒီလိုစော်ကားတာမျိုးတော့အခမ်းအခက်လာတယ်ကွာအဲ့လိုစတင်ပြောတော့ကျန်တယောက်ကမင်းစစ်ကိုလက်နဲ့ပုတ်တက်ပြီးဒီမှဆိုရင်ငါတခုစဉ်းစားမိရဲ့အဲ့ဒီကောင်ကမွေဆိုင်ဥထိတ်ကောင်နဲ့ရန်စားရှိရဲ့လူပဲဖြစ်ရမယ်သူကအဲ့ဒီမွေဆိုင်အကြောင်းကိုပြောနေတာကြားပြီးနားကြမြေကတ်သွားမှာပေါ့ဒါကြောင့်မွေဆိုင်ရဲ့ကိုတော့ပြန်ပြီးစိန်ခေါ်လိုက်တယ်မဟုတ်လားငါထင်တော့အဲ့ဒီကောင်နဲ့မွေးဆရာကြီးတို့မကြခင်ထိတ်တိုက်တွေ့လိုက်မယ်ထင်တယ်။အဲ့လိုဆိုပါတော့တယ်။ကျန်တယောက်ကလက်ဖြောက်တီးပြီးတော့ဟုတ်ပြီကွာငါတို့ကိုစော်ကားသားတဲ့ဒီကောင်ကိုမှတ်လောက်အောင်ပြန်ပြီးပညာပေးရမယ်။ပထမချက်အနေနဲ့ဌာနပိုင်ကကငါမိတ်ဆွေရာဇဝဲအိုကိုတော်ဦးကိုကုညီတောင်းရမယ်။ဒီကိစ္စတွေကိုတော်ဦးတို့ဖွဲ့ကိုစားတော့ဆိုင်မှာတပိုင်းလောက်တစ်ခါခံလိုက်ရပါတယ်။ဒုတိယချက်ကတော့ဒီကောင်ကမကြခင်မွေးဆရာကြီးကိုရံမှုဖို့ဒါမှမဟုတ်တခုခုတုတ်ပြန်မှုစူးစမ်းတော့မှာပဲမဟုတ်လား။သူကဒီကောင်ကြောင့်ကိုတင်ပေးရင်ဝေဆရာကြီးဥထိတ်ကောင်စီသွားပြီးတော့ကြွတင်တင်ပေးရမယ်ကွာအဲ့လိုအကြံပေးပါတော့တယ်ဓားစော်ကြီးကသဘောကျရတဲ့သူ့ရဲ့စုပြိုးတဲ့ဝမ်းပိုက်ကိုပုတ်တက်ပြီးကောင်းတယ် very good idea ပဲဒီကောင်ကိုရုတ်တဲ့ကိုတော်ဦးနဲ့တိုင်ပင်ပြီးအမှုစင်ဖန်လို့တော့ရတယ်ကွာသူ့ဘက်ကအမှုကိုတကယ်ကျူးလို့ရင်တော့ထောင်ထဲပြင်းပြတော့ဟောကွာကဲအခုပဲအဲ့ဒီစီစီကိုကောင်းတယ်ဖော်ကြစို့လားကဲတဲကိုအရင်ဆုံးချိတက်ကြမယ်အဲ့လိုပြောပြီးတက်ကြစွာနဲ့ထွက်ခွာသွားပါတယ်ကန်ထူးမောင်ကဓားစော်ကြီးတို့အရက်တောင်းနေစဉ်စိတ်ရှိတိုင်းရန်ကားပြီးထိုသူတွေကိုဆိုင်ရာနှင်ထုတ်လိုက်ပါတယ်။အဲနောင်မျက်နှာငယ်ကလေးနဲ့ရှိနေတဲ့စားတောက်ဆိုင်ပိုင်ရှင်ကိုတရုတ်ကိုခမမကျေနပ်ဘူးလား။အဲ့လိုရှူတူတူနဲ့မေးလိုက်တော့တရုတ်ကပြပြတလဲနဲ့လက်ခါပြပြီးရပါတယ်ရပါတယ်။
ဆာတော့ဆိုင်ဆိုတော့ဒီလိုပဲတခါတလေခိုင်ရန်ဖြစ်ပေါ်တာတွေပါတယ်ဖြစ်တတ်ပါတယ်ဆရာတို့အေးအေးဆေးဆေးစိတ်ချမ်းသာကိုချမ်းသာစားတော့ပါကုန်ကြစိတ်တွေကိုလည်းမကြည့်ပါဘူးကျုပ်ကမင်းပြည့်ဆွေပြည့်နဲ့အဲ့ခံပါမယ်အဲ့လိုပြောတော့ဖာကြီးကခွေးကနေရှိပြီကောင်းလိုက်လေကွာတိုက်မွေရဲ့အရှင်ကဘလို့ကြည့်တယ်လဲဆိုတာကိုမသိရတော့တယ်ဒီမှာစိတ်နဲ့လက်ကားစားတော့ပြီးညရောက်တော့စက်ကပ
ချိန်မှာဆိုင်ရှင်တယောက်ကစိတ်တွင်းရနေပြီးမင်းတို့ငါကြွေးသမျှကိုကောင်းကောင်းစားထားကြအောင်မို့ပြီးတော့မှမင်းတို့လည်းဘေးနဲ့ကနေအဲ့ဒီစားတောက်တွေအတောက်လိုက်အန်ထောက်အောင်လှုပ်ပြမယ်အဝံနဲ့တဝံနဲ့ရှိတယ်မင်းတို့မကြောက်လို့ပြီမကြီးတော်မပြတ်မဲဒီမှာခြေချနေတာကွာအလိုကျုံသွားတော့ပြီးရင်တော့ဇပွဲတို့တောက်ကိုခေါ်ပြီးဒေးဗလီကိုရှာပြီးခေါ်လာခဲ့စဲအမြန်ဆုံးသူနဲ့တွေ့ချင်တယ်အလိုခိုင်းစီလိုက်ပါတယ်မကြမီတော့အင်္ဂလိပ်စစ်တပ်ကလေးလံဆွဲထားတဲ့PSC ဆိုင်ကတဲ့တတုံးတုံးနဲ့ဒေးဗစ်လီရောက်ရှိလာပါတယ်။ဒေးဗစ်လီဟာပိုဆန်ဆန်ပဲနေထိုင်တဲ့တယောက်လူမျိုးပါ။သူ့ရဲ့အရက်ကရှေ့လျားတလို့စပင်းရှင်ကိုလည်းနောက်မှစူးစီးချီနှောင်ထားပါတယ်။အဝတ်စားတွေကိုလည်းတကယ်ပြီးလက်သားတယောက်လို့အဖြူအောင်နောက်တိုင်းဝတ်စုံနဲ့အဖြူအောင်အုတ်ထုတ်ဝိုင်းကိုစောင်းပြီးတည်သက်စွာဝတ်ဆင်ထားရတယ်။နှက်ခမ်းတွေတော့အကောင်းစားစင်စွဲစက်တန်နဲ့ secret တလေးကိုတွဲလှဲခိုးနေပါတယ်။ဒေးဗစ်လီဟာငွေမျိုးမျိုးမျက်မျက်ရရင်တော့မြည်သေးလို့မစိုးလောက်ကိုင်းနဲ့ပွဲစားအမိခံပြီးတွေးဆိုင်မျိုးမျိုးကျူးလွန်တက်တယ်လိုအပ်ရင်သူတို့ဘောင်းနှိမ့်ဆက်ညင်ပတ်ပြီးအသက်ကိုပါချွေယူတက်တဲ့သူပါတရုတ်ရိုးရာတိုက်ခိုက်ရေးပညာကောင်းစွာတက်ချင်ပြီးလက်ရင်လာတဲ့သူပါထို့ပြင်တော့သူဟာထိုခေတ်ခါကရရှိနိုင်တဲ့ဘိန်းကိုလွန်စွာချိန်တက်တဲ့သူအော်ဝန်ကဒေးဗစ်လီကိုဒီမှာဒေးဗစ်မင်းတွေတလားစားလောက်ဘေးမရောက်မဲ့ကိစ္စစိတ်ဝင်စားလားအဲ့လိုပြောလိုက်တော့ဒေးဗစ်လီက secret ကိုမိညိပြီးမျက်လုံးမေးစင်ပြီးတော့အဝတ်အတွက်ဆိုရင်ကျုပ်ဘက်ကငွေကြေးစကားမပြောပါဘူးရိုင်းနေပေးဖို့ကိစ္စလားလူသက်ဖို့ကိစ္စလားဆိုတာပဲပြောပြီးတော့ကျုပ်ကအဆင်သင့်မယ်အဲ့လိုဆိုတော့စက်ကပ်ပွဲစတင်ပါပြီမွေအလယ်မှာစီစဉ်မှာတော့လူကြိတ်များလာကြောင်းနိုင်ပိုင်းမှာပြသမှာပါဓားစော်ကြီးနဲ့အဖော်နှစ်ယောက်ကရာဇဝတ်အုပ်တော်နဲ့အတူပေးတဲ့ရဲ့နောက်ဖက်မှာရှိပြီးရာဇဝတ်အုပ်တော်ကလူကသေးကွေးတော်လဲနံပါတ်တုပ်ကိုလက်ဝါးမှာတစ်ဖက်ဖက်ရရင်အေးအာမလူစံကောင်းကြီးလိုဓားစော်ကြီးတို့လူစုရှင်မှာဟန်ရေးပြနေပါတယ်လက်ကောင်ကပလိတ်ဘက်မှာအမှုထမ်းနေတော်လဲပေါင်ထဲမှာတကူတယ်မတော်လာရအောင်တတိကြောင့်သူဖြစ်တယ်လို့သူရဲ့လက်အသေးညီတိလူစုတစ်ခုထဲမှာရေဆိုင်တက်ပုတ်ပြီးဖမ်းဆီးခဲ့ပြီးတဲ့အစင်လာမရှိခဲ့ပါသူတို့လူစုဟာများပြားလာတဲ့ပြိသက်ကြောင့်မှကန်ထူးမောင်တို့ကိုရှောက်ပွေရတာလွှဲမြောင်းနဲ့ခတ်နေတယ်ကန်ထူးမောင်ရဲ့ပုံတရံကိုပြောပြီးတော့ပြိသက်တွေကိုပွဲကင်းနဲ့ရှောက်ပွေရမိတ်ပေးထားလိုက်ရတော့ရာဇဝဲအုပ်ကကိုယ်တိုင်ရှောက်ပွေရမလို့လို့ခက်ပေါ်ပေါ်သဘောထားပါတယ်ထို့ပြင်တော့ကိုလုံးကိုပေါတောက်တင်းပြပြနဲ့ဂျုံမမယ်လေးရဲ့ပြောက်ွက်တရားလဲအချားရတွေကိုမေ့လျော့နေခဲ့ပါတယ်သားစော်ကြီးနဲ့အဖော်နှစ်ယောက်ကသာကန်ထူးပေါ်ကိုလက်ပဲရှောက်ဖွေလိုက်ရာဇဝဲအုံထံလာရောက်တရင်ပို့လိုက်ရှိပြီးဤသို့နဲ့နောက်ဆုံးတော့မွေအလိမ်မဆာကြီးဦးထေခေါင်ရဲ့စီစဉ်ရောက်ရှိလာပါတယ်ဦးထေခေါင်ကချက်သွေးအောင်ဝေယုံကြီးကိုဆင်မြန်းပြီးပရိသတ်ကိုရိုသေပြုပြီးတော့အခုချိန်ကစပြီးသူကပရိသတ်တွေတစ်မျိုးနဲ့တစ်မျိုးမရိုးရအောင်မွေတွေနဲ့သုံးတော်ခံပြီးဖျော်ပြပါတော့မယ်အဲ့လိုမဖျော်ပြခင်မှာကြိုတင်ပြီးပြောလိုတာကကျုပ်စီကိုပွဲမစားခင်ကကျုပ်ရဲ့ချစ်ပရိသတ်ကြီးတွေကစေတနာမေတ္တာပြည့်နဲ့တရိပ်ပေးစကားပြောခဲ့တဲ့လူတွေကိုအထူးပဲကျေးဇူးတင်ကြောင်းပြောလိုက်ပါသူတို့ဟာကျုပ်ကိုမွေနဲ့ပတ်သက်ပြီးရံပြူမဲ့ပုံကိုရှိနေရလို့ဆိုပါတယ်ကျုပ်ကလည်းမွေဆိုရင်ဘလို့မွေမျိုးကိုမှမကြောက်ရွံ့ပါဘူးဘလို့မွေမျိုးကိုမဆိုစိတ်ခေါ်ပါတယ်ဒီနေ့ညပွဲစဉ်မှာထူးထူးခြားခြားပဲကျုပ်နဲ့တူအခုဖြစ်မွေအလိမ်မှာပြတော့ဖို့ကျုပ်ရဲ့သမီးလေးကပါရောက်နေပါပြီသူဟာတစ်ချိန်မှာကျုပ်ရဲ့အမွေကိုဆက်ခံပါလိမ့်မယ်သူကိုလည်းကျုပ်လိုပဲအားပေးကြပါအဲ့လိုပြောလိုက်တော့ကန်ထူးမောင်ရဲ့ဖာရပရိသတ်အလိမ်မှာရှိနေပါတယ်သူတို့ကခက်ခက်ကုတ်တာထိုင်နေလျာသားစော်ကြီးတို့ပွဲရှာမတွေ့ပဲမျက်စိမှောက်နေတော့တယ်။ဖာရဦးထေခေါင်ကစီစဉ်စတဲ့အလူမြင်ကွင်းကိုထွက်လာခဲ့ကကန်ထူးမောင်ကအကဲခတ်နေပါတယ်။မွေအလယ်မှာဆရာကြီးပြောဆိုနေစဉ်တွင်ကန်ထူးမောင်ကစူဝေနေတဲ့စိတ်နဲ့တဖြည်းဖြည်းမွေတကောင်ပြောင်းလဲလာတာတွေ့ရတော့တယ်။နောက်ဆုံးတော့ဖာရမွေဆရာရဲ့အကူပြေထွက်ပေါ်လာတဲ့ဖြူအောင်ဝတ်စုံနဲ့မိမပြိုလေးကိုတွေ့လိုက်ရ။ပစံအဟောင်းသာဖြစ်သွားပါတော့တယ်။သူမဖာကြီးငန်းကြောထားခဲ့တဲ့မိန်းကလေးပါ။မိမပြိုကပရိသတ်ကိုယူသေးပေးပြီးခင်မလေးလို့ပြောပြီးမိတ်ဆက်တယ်။ဖာရအန်အော်ရမဆုံးနိုင်ပဲနဘေယာကန်ထူးမောင်ရဲ့လှူရှာမှုကြောင့်သူပါလှူရှာပြီးကန်ထူးမောင်ကထိုင်အောင်ဝန်းကနေထားပြီးဆောက်စင်တွေကိုပြေးလွှားသွားခြင်းမှာလူတွေကြားကတိုးဝေးပြေးလွှားခြင်းဖြစ်လျာတော့ဖွဲ့ကင်းတစ်ခုလုံးထိတ်တလန့်နဲ့ရုံးသုံးကားဖြစ်ပြီးတော့ထို့ကြောင့်ကန်ထူးမောင်ရဲ့သွားလဲကိုလူများပိတ်ဆို့ထားသလိုရှိပါတယ်။ဖာရနောက်ကထက်ချက်မကွာလိုက်ပါပြီးတော့ကန်ထူးမောင်ကတော့ဘာကိုမှမြင်တွေ့ရမတူပဲလူတွေကိုရိုက်ဖို့တွန်းပန်ရင်းသွားလာနေပါတော့တယ်။သားစော်ကြီးတို့ကသူ့ကိုမြင်တွေ့သွားပါပြီထို့ကရာဇဝဲအုပ်ကိုအဲ့ဒီကောင်မဲပြတိုက်မွေဆိုလားမွေဆရာကြီးကိုရံမှုတော့မှကျင်းတည်တယ်အဲ့လိုပြောလိုက်တော့ရာဇဝဲအုပ်ကခရအောင်တရှိရှိမုံရင်ပလိတ်သားတွေကိုအချက်ပေးပြီးတော့
ที่ก้องจุดเพิ่มยามีอารมณ์สูบีเปลี่ยนตัวเองเชื่อเลี้ยงเปลี่ยนมาเลยทุกการเปลี่ยนแต่เดียวเรื่องต้องการเนี่ยจังเลยแต่จะเปลี่ยนอะไรคลิ้งเงี้ยเจ้าเนี่ยยิ่งใส่ใจไม่บาดเลยคลิ้งเงี้ยบ้ามาไม่เพียงตัวเลยคลิ้งเงี้ยเราไปอายไม่ใช่ยันตัวเลยอยากสู้เอาตัวว่านักกูเพื่อนเลยเลี้ยจับไปเอาอาจารย์ตัวเองก็จะเนี่ยไม่เปียกถอยอย่างไปจู้จ้าวิช่างใจเลยอะไรทุกการเจ็บเลยอาสิกระกูเขยบีเรื่องต้องการเพื่อนเลี้ยลูก
তুই পিব পেসাও সিরে লু সেই পারে বইলে মেসে আমি ফিদু খেমেলে সুরে মেমে পিওয়া পয়গিন সিয়া ফিপো দাও তুরো টেনসমে সিজেলাইভারে থা লু যা থেমো যাবে কেলে ওঠোক সামি আতু কৌহান লুটিয়া তুরু সিও টুইলানে টুইলাইভারে উঠে গাওয়া চা চেমে পাবি তু ওদ্রি পে তাই লুটিয়া ইয়ে লাভাবি থা থু সে তাই মুই লু চুই জারে থা মামি তুরু তাই লাভি রমে থু খাইট পছৌ টুয়া মুই মুহাওগা ফাজাও মামি বে পেন লোসা লাভারে চায়ে নঙ্গো তা কৌনি পামা খানা মানে ফেপি খেমে লিয়া তেলা ওঠৌনে লু মি এমা মিটুই কেবু মেদ্রি ইয়ালাই তো থুয়ে নাপা কালারে পুবু আওয়ানে কং কং কক সিরে নেপেনে লু বা তুই লিয়া তুমায় এঠেঙা পুবি খাইমা তো বারে থু নিয়া খা খি তুরু নেলাটে থু খাই ও উয়ে চুটে সিসে মুনে পালাই তা লাইলা রাইফেরে ও কাই সামি উঠে খাও ফে কে আও সাউটে নিবা আলো আমি পে বারে ফাজি আখে মেলে ও জিবি টো সৌবি তাই চাই সবে তুনে তে সালামি এমে কলিয়া কানু মাই ফে নিভারে কানু মাও সৌ ইয়ে নিবি সকনে আনিয়া মুই পচৌটে কুটু এলাই বি মহাও খাও সাই তরে তুই এলা তুই গা মহাকা আমি মা কাহে পালা টো দা জিনে টোলাইমি কানু মাও ছৌ কায় কো সকনে পৌছালাই পারে কানু মাও ফেউমে থমুই ও উঠে খাওঠে পেলো লাইবি মুই সিয়াজি খামিয়া চৌ তুই বিব খামিয়া চৌ তুই চুই সারমে খামিয়া চৌ এসে নেই সৌলাইমে চৌকা তাই মুই ভে বিয়া আলু অহেলা তরে মুই সিয়াই তা ফানে পালে নেহকা উচাও চাও ফেত বিরো বইকে নেয়া প্রে তিগা থুসানে পিয়া বয়ো চি নিয়ারে এলা সি নিভারে মুই সিয়াজি গা ওয়ে পেলারে মুয়াকু তে তা সব ফাইবি ঠেসৌরিয়া পিও মি হ্যাপি সে ন পালে তা টিয়া রাই ভেগো মাং টেমি ক্যান্থু মাঙো হে গা ভারে লা পিও নিয়ালে মেও আরো পালে ফয়া ফেলাবি খু খাই জো যায় পি আমি আলো আমি পে বারে কেন্দ্র মঙ্গা থোপলে দেগো মেলে মেঠাজি তুগা মুই সাজি ও ভাবল মাই মাবে পালে লো খেয়া বয়সি বারে তনে কো এন্টু নাই মুই হুয়ে মপ ভাগ দেবা প্রে চা টু ওবি ওনে ঠা সৌ জিরো আলে ছি কালে ভাবি ইয়াসুয়া পালে তারে ও কেন্দ্র মঙ্গা মিয়া লাইয়া ফেসি ওহে আমি পে বারে ফাইয়া এনচে পিও কেন্থু মা চেনে মকা মুলো ধরি পেলাই পারে কেন্থু মা আলে চাঙে সিবি খেমেলে এনিও টু কবি মলো তাও ছৌ কামিও উঠে খাও খামিয়া আগু ছেন দা পেলাইমে মচা কে মাঠি কমালে এতনে খামিয়া এত কোলে লেবো আতেন পে থা বিরো আলু পিও বারোরে কেন্থু মা এলো সামু আমি সে তামি মা তা সিবি পালে টেয়া খেমেলে গো দা কেন দা চা কেন্থু মাঙো পে খেয়ে ফ্যাঁসি এচে খা বারে কেন্থু মঙ্গা মেমে পিও কাকু পিবি টুঠু সঙ্গে বিরো টেও মা লাইম লানে ঠিকা মালে তাকা চৌলা ঠেমা সিরে আলু অহে ছেন চাউ সৌ না বাকু ঠিক লাভারে ফাজি গালে তোলা সানে মেদু ও মা আলিমে পিবে কেপা লারে থো তো তোলা কেন্থু মঙ্গা লঠে ফমা আতেন তুইরে মুই পেছৌ চি ওবে সয় লাভি থু পেছৌ ঠেমা উঠে কং কং সালে চে মুম পিউ আতির মুই হাও দিবা সৌ মালে সকে ফুয়ে তারা মেদু মা আনিমে কে বে আউে ও সাম তো বিও কেন্থু মঙ্গা মেঘলে ও ফাজি ঠেন টম পোবি তু আমি ঠে থা বিরো লো তো আনে মেন তো ফনে ঠৌঠার আলু খাইছে বারে ফাইয়া সৈম পালা তোলে আমি গো গাও সাই আপি কেন্থু মঙ্গা সৌ না বগা মেন থুই নে আরে আতেন সি নে মিলে লু ইউ বিও ফাই এরি মিলে টু টপে আলু সৈ বিও বারে মেলে তোমা পেছি রেসৌা পুবি পেলে ঠকা পেনে চাইমা তু আনু ইউলারে কেন্থু মৌনো মেন থুই চাউলেন চানে মিলে ঠেকা খৌজাবি ঠপি বারে কেন্থু মাও মেলে তামা নিহাও লোকনে কৌটপি সচু সৌ কালাই তরে ফাই আলে মেঘালে ও মেলে ঠে সৈ টেমি এই খাই সৈ না পাকা লু রেয়া টু উই ঠোলা যা ভারে ইয়াসও ওনে প্লে তারে পাও তা সচিরো লুসুলে পাবিও কেন্থু মামা পছৌ টুয়া মুয়াও না কাউ তো গাও ঠো লুজু রে ও লোপে লাই পারে লুজু আপি উফে ফেপি এসে টামিও মেলে আপে কেনে আসে যাই টানে লু রে ও টু উবি তরে চ্যাম মাও নিলা ভারে
ยาสูบเอากาเปลี่ยนตาเรียวมีเลนีน่าไล่จงยาเห็นเด็กสิวชาวพยัญไม่เป็นไปไม่จริงแม้แต่ไหนท้าสอยอยู่อะไรก็ไปพันมุสักเก่งก็เลยกระจายมาจุดเดียวมีเปลี่ยนเดียวสองข้างทางลุ้นตัวเลยน่าเล่นจ้ะที่กองนี้วิวไม่เปลี่ยนไหนมาอู้เอลูจงว่าบาร์เร่ทุกตัวจงว่าตอนเล็กกันทุกหมอยสังกูมีจุดเกลียกันจุดจงสิบยอมจะมีเปลี่ยนเดียวสบายนิยูสังลาบาร์เร่ตัวมีอะไรมากาสีไหนตัวอื่นเนี่ยบาลีอาเขาเลือดกูเชื่อไม่ว่า ไอ้น้องยาสูบเอาเนื้อพวกกาสเป็นกุศลเนี่ยไม่มาเปลี่ยนเดียวกูอะไรมาพันสิ่งที่ต้องทำได้เด็กแค่นี้น่ากูไล่จ้าเลยทุกทีน้องกันทุกหมอมีเลี้ยงยังคงปกติอะไรก็เลยมาปกติมองหนึ่งมีทุกน้องจะพงมุ่งจะได้เนี่ยมองหนึ่งอะไรมอดูสังเกตสิ่งมีอย่างงูมีเจ้าอะไรมอดูสังเกตอาเมจามีมีเลี้ยงอยู่ยาวลาบีสังเกตมองหนึ่งอะไรที่เป็นลีกาเปลี่ยนลายเปลี่ยนมีเลี้ยงเชียวจอดได้ปีแล้วก็ไปยืนเชียร์ลายบาร์เลย สังเกตเสียงมีเจ้ามีเลวเทนาทูบีอ่ะเทเบลีอ่ะนายจะมีนาเดียวลูเบลแล้วหมอมาเชี่ยวกูคุยวิเชตมีใจมือสุดเลยก็มีกูส่งมาวงงานไล่หลานก็ที่ลูเบลลุ่มได้หลานก็อ่ะอ่ะลูเส้นคอร์เร่แกนทูมาว่ามีเลวจงกันเนี่ยจะมีแล้วหมอว่าเดี๋ยวกูจะไปเอาแม่มองจูบีกูแล้วกูตัวจะมีตีจีมีเทเน่อ่ะลูเฮียเอาโต้ทูคาเคมีเลียแกเดินเสียงหลานเรียกเจ้าอาจจะไปพาจีเอเลตุยังยงทัวบีจะมาเอาเก็บห้องเสียงอ่ะลูเอาให้บาร์เร่เทเบลีอ่ะเส
မင်းကိုအကိုကယ်ပါမယ်။ဟော်ရီကောင်တွေကိုအရင်ဆုံးမှပြီးပလိတ်လက်ထဲကိုအပ်ရမယ်။နောက်မှပလိတ်တွေစပိန်ကိုစီနဲ့လိုက်လာနေကြပြီ။ဘာမှမပူနဲ့။အဲ့လိုပြောတော့ထိုခိုက်မှာပဲမြင်းလဲစီဟာရှင်မျိုးမျိုးနဲ့မဲမဲရတခုဟာဒေးဗေးလီထံလွှင့်ပြန်လာပါတယ်။ဒေးဗေးလီဟာလှင်မြတ်စွာရှောင်းတိမ်ပြီးထိုရာကြည့်၍မျက်လုံးပြူကျဲပြီးတော့မွေရောက်တကောင်ကလမ်းမထက်မှတုတ်လိမ့်နေတယ်။ထိုတူတော့ကန်ထူးမောင်ကလည်းမြင်းလဲထက်ကမွေတကောင်လိုပဲလွာကနေပြန်ဝဲလာပြီးဒေးဗေးလီတွေသွေးပူလေးချိန်ကများဆိုတဲ့သဘောထားပြီးကန်ထူးမောင်ရဲ့လက်သေးချက်ကိုပုတ်ကားတိကရှောင်းတင်းလိုက်ပါတယ်။သို့တော်တော့မထင်မဲ့ပဲထိုလက်တွင်ဟာမွေဟောက်တကောင်ကပါလာပြီးဒေးဗေးလီရဲ့လက်တိုင်းကိုမိမိရဲ့ရာကြီးကိုက်ခဲတာကိုခံလိုက်ရပါတော့တယ်။ဒေးဗေးလီဟာလမ်းထက်ကိုဖိုင်းကနေလဲချသွားပြီးတော့ကန်ထူးမောင်ကဖားကြီးကိုကဲထိုးတွေစီးတော်ရင်တကူထက်ရောက်လာပြီးဆိုင်ကနေခီးဆက်ကြတာပေါ့။အဲ့လိုပြောပါတော့တယ်။မကြမီတော့ကန်ထူးမောင်ကဆိုင်ကိုမောင်းနေပြီးခင်မင်းလေးရဲ့ကိုအလဲမထားပြီးတော့ဖားကြီးကိုနောက်ကစီးနှင်းပြီးရန်ကုန်ဘက်ကိုဦးတည်လိုက်ပါတော့တယ်။သူတို့ပြစ်ထားခဲ့တဲ့မြင်းလဲရတောလန်တစ်ခုတိုင်ဥတီရမယ်ပြေလွားတလုံးမွေးစိတ်ကြောင့်အသက်ကင်းမဲ့နေပြီဖြစ်တဲ့ဒေးဗစ်လီရဲ့အလောင်းနှပေးမှာမွေးပဲချုပ်ကြီးတစ်ခုနဲ့အစိပ်ပြင်းတဲ့မွေးရောက်တရားဟိုမဒီမှာတောလန်လေးရှိနေပါတော့တယ်။ကန်ထူးမောင်ကမော်တော်ဆိုင်ကယ်ကိုအရှင်ဟုန်နဲ့မောင်းနေပြီးခင်မင်းလေးရယောက်ျားသားကြီးနဲ့ယောက်ျားမထိတ်လန့်တုံလုံးစွာလိုက်ပါလာပါတယ်။မိုးလင်းစားချိန်တော့ရန်ကုန်ဝင်ပြီးတိုးချောင်ကလေးဘက်ကိုရောက်လာပြီးတော့ကန်ထူးမောင်ကဆိုင်ကယ်ကိုမောင်းနေရင်လက်နဲ့ပေးရတစုံတစ်ခုကိုရှောက်ပွေးနေပါတော့တယ်။အဲ့နောက်ပြန်ကြစင်းဒီမှာရှိတဲ့မိုးအလင်းဖွင့်တဲ့ကာကာဆိုင်ရှိရောက်တော့ဆိုင်ကယ်ကိုထုတ်ရလိုက်ပြီးဖားကြီးဆင်းပြီးတော့ကောင်မလေးကိုသတိထားပြီးထိမ့်ပါအဲ့လိုပြောပြီးတဆက်တည်းပဲခင်မလေးဘက်ကိုလှည့်ပြီးတော့မင်းအနေနဲ့ကလန်ကဆန်လုံမယ်ဆိုရင်စိုးကျိုးတွေပဲခန်းစားရရှိဖို့ဆိုတော့မှတ်ထားပါအဲ့လိုကျင်းဝလိုက်တော့တယ်သူတို့ကိုမြင်တွေ့ရတဲ့ကာကာဆိုင်ရဲ့လမ်းမနဲ့ကက်လျက်စပွဲမှာတော့ကုတ်ချောင်းချောင်းထိုင်နေတဲ့လူတယောက်ကထလာပြီးသူ့လူဟာကန်ထူးမောင်နီတိုးကပ်ပြီးခင်မလေးကိုမျက်လုံးကျွတ်ထွက်မနေကြည့်ပြီးတော့ဘလို့လဲကိုလူပေါပေါတိုးလာပြီထင်တယ်။ကောင်းစားနေလေအချင်းချင်းမမေ့နဲ့တော့အဲ့လိုညောင်နန္နာလေးတနဲ့ပြောတော့ကန်ထူးမောင်ဟာထိုးသူကိုဒီမှာကြွတ်ဆုပ်မင်းပုံကြည့်ရတာတညာလုံးအလုံးမဖြစ်လို့ကကဆိုင်မှာချိန်ဖြုံးပြီးအကြံထုတ်နေပုံရတယ်။ဟော်ရီက PSC ဆိုင်ကကြီးကိုသဘောမကျဘူးလား။ငါတွေ့လုံးဂျုံနဲ့တနေရာရပြီဆိုရင်အဲ့ဒါကြီးကိုမင်းအပိုင်ရမယ်။ကြွတ်ဆုပ်ကကန်ထူးမောင်ကဲ့သို့တခုတယောက်သာဖြစ်ပြီးတော့၎င်းကကန်ထူးမောင်စကားကြောင့်ဝမ်းသာအားရနဲ့တိတ်ရတာပေါ့ကွာ။ဓာကြီးကိုဘယ်ဟာဆွဲလာတယ်လဲဆိုတာငါမမေ့တော့ပစုံတော်ကြက်တဲမှာသွားပြီးတော့တစားစီအမင်းဖြစ်လိုက်အောင်မင်းတို့လည်းတကြမင်းကြီးဆင်းရှာရင်တော့တွေ့ဖို့မလိုတဲ့နေရာရှိပါတယ်။ဟိုကောင်မလေးကတော်တော်ချောတာပဲကွာ။ဟဲ့ကောင်ကြွတ်ဆုပ်မဆိုင်တဲ့ကြောင်နေပဲပြောနေ။အဲ့လိုဟင်းအောင်လိုက်တော့ကြွတ်ဆုပ်ကဖားကြီးကိုမျက်စောင်းထိုးပြီးမှဟတ်ခနဲရည်ပြီးလုံကြုံစိတ်ချရနေအောင်လမ်းညွန်ပါတယ်။ဤသူနဲ့အချိန်တန်ကြရင်တော့တခုကြွတ်ဆုပ်ရဲ့လမ်းညွန်မှုနဲ့သူတို့လူစုဟာတိုးချောင်ကလေးရွာဆောင်ဟာလက်ကွင်းတွေကိုဖြစ်ပြီးတရေချင်တစ်ချောင်ရောက်လာတော့တယ်။တရေချင်ကြီးဟာပြုပြင်သူကင်းမဲ့ပြီးခြုံတွေတွေထူထပ်ပြီးတောကြီးတစ်ခုလိုဖြစ်နေပါတယ်။တခုကျွတ်ဆုပ်ကလိုက်ပါမလားပဲကန်ထူးမောင်အဲ့ဒီချက်ပိုင်ရှာချစ်တီတောက်ပဲချစ်တီဟာကျွေးနဲ့တင်ထားတဲ့ချက်ပေါ့ချစ်တီဟာဘင်္ဂလားကိုအလဲဆိုပြီးသွားလိုက်တာဟိုမှာတင်မရှိမှမသိပဲပြန်ရောက်မလာတာ၄-၅နှစ်ရှိပြီချိန်လည်းအရင်ကတည်းကကောင်းကောင်းမဆောက်ရှောက်ခဲ့တော့တောထနေတာပေါ့ငါတခါတလေပလေးလက်ကရှောင်းပုံးချင်ဒီမှာပဲခုန်နေတတ်တယ်ခြံထဲမှာတိုက်ဝီတလုံးရှိတယ်လုံးလုံးချုံချုံမှာပဲအဲ့ဒီခြံထဲခက်လန်းလန်းမှာတခြားရာတွေကိုသွားတဲ့လူသွားလမ်းတစ်ခုရှိတယ်ဒါပေမဲ့ဘသူမှအဲ့ဒီခြံဝင်ကြည့်တဲ့ဝင်မှုစိတ်ကူးမရှိဘူးဘာကြောင့်လဲဆိုရင်ခြံဝင်းကြီးကတရေ၆တယ်လို့နာမည်ကြီးနေအပြင်မွေးရည်လည်းပေါ်တာ哦အဲ့ဒီမှာစိတ်ကြိုက်ခိုနေလို့ရတယ်အဲ့လိုမှခဲ့ပြီးဖြစ်ပါတယ်လမ်းမှာတော့ခင်မလေးကကန်ထူးမောင်ရှင့်ကိုကျမမေးပြစီ
ရှင်နဲ့ကျမဖေဟာဘလို့ရညွှန်းရစားရရှိခဲ့လို့အဖေဟာဘသူ့အမစိတ်နှောက်ရွှဲဖေဟာမလုပ်ခဲ့ဘူးပြီးတော့ရှင်ကတော့တိကျွမ်းပုံမြောင်အဲ့လိုဆိုတော့ကန်ထူးမကခက်တယ်စွာနဲ့မင်းဖေဟာဘသူ့အမစိတ်နှောက်ရွှဲမလုပ်ခဲ့တာမှန်ပါလိမ့်မယ်ဒါပေမဲ့မွေရောလုပ်ခဲ့တယ်ကွာတိတိကျကျပြောရင်ငါဟာဘောဟောင်ကမွေပြင်းတဲ့သူ့ကြောင့်တေးဆုံးခဲ့ရတာကွာအဲ့လိုပြောလိုက်ရင်ခင်မလေးကမျက်လုံးလေးဝိုင်းဆက်သွားတယ်သူမကခေါင်းကိုခါရမ်းပြီးဒါဘလုံးဝဖြစ်နိုင်ဘူးဘဝဟောင်းကဘဝတစ်တွေနဲ့ရှင်အောင်မွေးတဲ့ကောင်ကတေဆုံးပြီးလူဖြစ်နေလားရှင်တို့စိတ်မှမှန်သေးရဲ့လားအဲ့လိုအော်ဟေတော့ကန်ထူးမောင်ကတရှူရှူနဲ့ဒေါသထွက်ပြီးတော်ဇက်ကွာငါမွေးရတေဆုံးပြီးလူပြန်ဖြစ်တာမဟုတ်ဘူးကွာလူရောင်ဆောင်ထားတဲ့မွေးပဲမွေးတော်မှာအညိုကြည့်ပြီးတော့အစိတ်ပြင်းထန်တဲ့တိုက်မွေးမင်းဖေကငါ့ရဲ့အစိတ်တွေနဲ့တေစေရမယ်အဲ့လိုဆိုတော့ခင်မလီယာနှက်ခန့်ကိုကပ်ပြီးတိတ်ဆိတ်သွားပါတော့တယ်သူ့ရဲ့စိတ်တွေကကန်ထူးမောင်နဲ့ဖားကြီးကိုမူမမှန်သူတွေလို့သတ်မှတ်လိုက်ပါပြီဖားကြီးကလည်းလမ်းလျှောက်ရင်ကွာတာကွာတာနဲ့ခုံစောခုံစားရှိနေတယ်မဟုတ်ပါလားထို့သူညောင်ရဲ့လက်ကမျက်စုံလုံးမြောက်ရံသာအကျဉ်ထုတ်လိုက်တော့တယ်တခိုးကျဆုပ်လမ်းညွန်လိုက်တဲ့အတိုင်းတိုက်ဟုတ်ကြီးကလည်းတစ်ပင်အုပ်ကြီးတခုလိုခြုံရွှဲတွေအတိပီးပြီးဖုံးအုပ်နေပါတယ်အတွင်းမှာတော့အချို့ခန်းတွေကလုံးကျုံခိုင်ခဲ့ပြီးကန်ထူးမောင်ကခင်မင်းလေးကိုအခန်းတစ်ခုတွင်ပိတ်လောင်ပြီးဖားကြီးကိုဒီကောင်မလေးထွက်ပြေးမယ်ချင်းညောင်နေနဲ့ဟိခေါင်းခေါင်းဆုံးမလိုက်ဟောအပြင်သွားပြီးလိုအပ်တာတွေစီစဉ်ခဲ့မယ်ဒီမှာချင်းနေပြီးတလောက်ခိုးအောင်ပြီးဒေါက်တာများသည့်တာဝန်ပေးထားတဲ့ကိစ္စအမြဲဆုံးအကောင့်ထည့်ဖို့ရမယ်။ပြီးရင်မင်းကလေးရဲ့တက်နဲ့မွေးစားရတဲ့ကိုအလေးလေလုပ်ဖို့စီစဉ်မယ်။အဲ့လိုပြောပြီးထွက်ခွာသွားပါတယ်။ထို့ကဖားကြီးကတစ်စကန်ထလာပြီးသူကမင်းကလေးကိုကန်ထူးမောင်ကဖန်စီခေါ်ဆောင်လာကလေးကချိန်ရဝန်းတာနေရဲ့။ယခုတော့ခွင့်ရရပါပြီ။ဖားကြီးရဲ့မျက်လုံးထဲမှာတော့ခင်မင်းလေးရဲ့လှပကြော်ရှင်တဲ့ကိုဟန်ကပေါ်လာပြီးစိတ်ရိုင်းနေဝင်လာပါတော့တယ်။သူကခင်မင်းလေးကိုပိတ်လောင်ထားရအခန်းတစ်ခါဝါမှာထိုင်ပြီးချီတုံချတုံဖြစ်နေပါတော့တယ်။ချိုမိန်နဲ့တွေးတို့စိတ်ကူးပုံပေါ်ရင်တွေးကိုမကြာခဏမျိုးချပြီးစိတ်ကထိုဘက်ကိုလေးတာပြီးတော့ဖာရီယာခင်မင်းလေးရဲ့ခန်းတကောက်ဆက်ကနေဆွဲပွင့်လိုက်တော့တယ်။သူကမင်းကလေးနှစ်သက်လောက်မယ်လို့ထင်ရတဲ့ဟန်ပန်မျိုးဖြစ်စေရဲ့သွားကိုစွမ်းကုန်ပြေးပြီးပြုံးထားပါတယ်။ကိုခက်ခိုင်ခိုင်လို့ရဖားတက်ကောင်လို့ရှိပြီးတော့ quarter quarter နဲ့ရှောင်းလိုက်ရင်နှုတ်သွက်ရှာသွက်ပါ။ခင်မင်းလေးသူကမင်းကိုမိရထားပေါ်မှာကလေးကဆွမ်းလန့်ခဲ့တာပါ။အဲ့လိုပြောလိုက်တော့အခန်းထောက်တနေရာမှာထိုင်နေတဲ့ခင်မင်းလေးကဆက်ကနေတုံရင်ပြီးဖာကြီးကမူလာကလိုမဟုတ်ပဲမျက်လုံးကြီးပြူးကျယ်ပြီးပါးစပ်ကပြဲပြီးအသွင်တစ်မျိုးနဲ့ရှိနေတာသတိပြုမိရဲ့ခင်မလီယာခေပညာတဲ့မင်းကလေးတယောက်ဖြစ်ပြီးဖာကီယန်သူမကောင်းစွာပညာသင်ကြားပေးပြီးပြုစုပြောထောင်ပေးပါတယ်တစ်ဖက်ကလည်းမွေလိမ်မာပညာကိုလက်စစ်ကံပြီးတော့သူမထက်မြက်တဲ့မင်းကလေးပြပြီးဖာကြီးကိုတာမန်တိုင်းဆက်ဆံရမရနိုင်လို့တွေးမိရဲ့ထိုလူတွေကိုလိုက်ရောညှိထွေနေပြီးသူမအတွက်လွန်မြောက်ရခွင့်ငှောက်ကိုဆောင်ရမောင်းသဘောပေါက်ပါတယ်သူမဖာကြီးကိုအရင်ဆုံးစီးယုံရပါမယ်ထိုကြောင့်ခန်းတွင်ပုံပြပံပြန်လမ်းဝင်လာတဲ့ဖာကြီးကိုရှင်ကလည်းကျမမိရထားပေါ်မှာကလေးကတတိထားမိပါတယ်။ရှင်ကလူတွေကြားထဲမှာထူးထူးခြားခြားထင်ပေါ်နေရမဟုတ်လား။အဲ့လိုစတင်ပြီးပြောတော့တနည်းအားဖြင့်ဖာကြီးရဲ့တနာရာကစိတ်ကိုမင်းကလေးကအလိမ်မာနဲ့ချိုးနေရင်စတင်လိုက်ခြင်းမှာဖာကြီးကတော့မင်းကလေးရဲ့တကူလုံးကိုအငမ်းမရကြည့်ရင်လဝါကြီးနှစ်ဖက်ကိုဝေရမီပုံဝင်လျက်၍ဟုတ်ရဲ့လားဆက်ပြောစမ်းအဲ့လိုထောက်ခံလိုက်ပါတော့တယ်။ထိုညာခင်မလေးရတစ်ချိန်လုံးစိုးရင်ထင်းလဲစွာရှိပါတယ်။သူမရဲ့ခန်းတွင်မှာဖြောင်းတဲ့တထုံနဲ့ရေတပလင်းထားပြီးဖာရီယာနေလေစာညစာတွေကိုကောင်းစွာလာရောက်ကျွေးမွေးတော့လဲရီတက်တက်လှုပ်ခြင်းမရှိတော့ပါကန်ထူးမောင်ကြောင်ရွံ့တာဖြစ်ပါလိမ့်မယ်ကန်ထူးမောင်ကသူမကိုအပိုင်သိမ့်မရဲ့ကြိုးစားမိမှာမလွဲပါကန်ထူးမောင်ကစားနေရိတ်ခါလေးပြင်အရက်ကိုလည်းလုံလောက်စွာဝဲယူလာပါတယ်သူတို့ကခင်မင်းလေးရဲ့ခန်းတကောက်အောင်မှာထိုင်ပြီးနေလေချိန်အားစားပြီးအရက်ဝိုင်းဖွဲ့နေအဲနာကန်ထူးမောင်ကမူးရစ်လာရင်အော်ဟစ်ပြီးခင်မင်းလေးကိုဒီမောင်မင်းကလေးငါရဲ့တစ်ချိန်တော့မွေပွားမှာချေရတဲ့သူနဲ့ကြွေကွင်းကြရတယ်ကွာအခုဆိုရင်မင်းပြေလည်းအဲ့လိုခံစားနေရတော့မှာပေါ့အဲ့လိုပြောဆိုတဲ့ထွက်လာပါရယ်ခင်မလေးကအခန်းတွင်ရလွတ်မြောက်ရန်သာကြံစီနေပြီးတော့အခန်းပြင်းထဲမှာတကားချက်တွေပြက်စီးနေတော့လဲတန်တိုင်းတွေကခိုင်ခက်နေပါသေးတယ်သူမှတန်တိုင်းတွေကိုလုံရမ်းကြည့်မိပြီးစိတ်ကူးတစ်ခုရောက်လိုက်တော့တယ်ထိုစိတ်ကူးကိုညောင်မအောင်တဲ့ပေါ်ရပါမယ်ညောင်ပောင်းရောက်ရင်တော့ကန်ထူးမောင်တို့ရဲ့စကားတန်တွေတိတ်ဆိတ်ပြီးနှစ်ယောက်စလုံးရေချင်ကပ်ပြီးတကားဝမှာပဲအိတ်ဆက်နေလောက်ပါပြီထိုကောင်မခင်မလီယာလုံးကြီးအောင်နာစာကိုအတန်မမီအောင်ကြိတ်၍ဆွဲထုတ်လိုက်ပြီးထိုဝိစာကိုပြတင်းပေါက်တန်တိုင်းတစ်ခုမှတင်းကျက်အောင်ရစ်ပက်ချီနှောင်မာတော့တယ်။အခန်းတွင်ကတွေ့တဲ့တစ်သားပိုက်တစ်ခုကိုချီနှောင်ထားတဲ့တန်တိုင်းတစ်ခုကြောင့်မှအဝိစာကွင်းကိုထိုးထည့်ပြီးလက်ကလိမ့်နေရတယ်။အတော်တန်အားစိုက်ပြီးတဲ့ခါတော့တန်တိုင်းတစ်ခုကကွင်းညွတ်ပြီးပူးကက်လာပါတယ်။ထိုကောင်တော့လူတစ်ခုစာဝင်သားရောအပေါက်တစ်ပေါက်ဖြစ်ပေါ်သွားတော့လဲတန်တိုင်းနဲ့ချောင်းစလုံးဆက်ရွေးကြိုက်ဖောက်ရီဆွတ်ထားတဲ့တကားပေါကလွင့်ထွက်ပြီးတော့ခင်မလေးကတန်တိုင်းနဲ့ချောင်းကိုအတားအယာပဲဆွဲရဖြုတ်ပြီးအခန်းတကားဝါအချင်းတွေကိုနားဆွဲလိုက်တော့တယ်။ဖားကြီးရဲ့တခုခုတခုခုဟောက်တန်ကြီးကစီးကျဲမမှန်ထွက်ပေါ်နေအောင်ကြားပြီးတော့ခင်မလေးကနှက်ခမ်းကိုတွန့်ကွေးပြီးပြုံးပြီးတော့ဒီနေရာလွတ်ပြီးအပြင်ရောက်ရင်သွားလဲလာလာတွေငါမတ်ထားတော့အခက်ပခဲမရှိတော့ဘူး။နေရာကတကဲကိုဝင်ပြီးတော့အကြောင်းကြောက်အောင်မယ်။ကောင်းငင်ဟာလာချန်းကလေးရဲ့အလေးနဲ့ပတ်ဝန်းကျင်ကိုထင်ရှားစွာမြင်တွေ့ရပါတယ်။မ
မင်းနောက်တစ်ခါထွက်ပြေးဖို့ကြိုးစားမယ်ဆိုရင်ငါလည်းချက်နဲ့ဝေဒနာစိုးခံစားပြီးတည်ရမယ်ဆိုတော့မမေ့နဲ့ခင်မေလေးရဲ့ကိုယ်ကလုံးလေးဟာဆက်ကနေတုံရင်သွားပြီးအတန်ထွက်ပေါ်လာအောင်အကြည့်ရောက်သွားတယ်ကန်ထူးမောင်ကအမောင်ရိတ်ကွယ်မှလှမ်းထွက်လာပြီးတော့အင်ဂျီတေကိုလည်းညှို့ညို့ပြီးအထက်ကိုပြောင်းဝင်စေဝေဒကောင်ရဲ့လက်ကဘလို့လူမျိုးမှလွတ်ထွက်သွားရဲဆိုတာမရှိခဲ့ဘူးအဲ့လိုအမိတ်ပေးပါတော့တယ်ခင်မေလေးကမထူးတော့လို့ဆုံးဖြတ်ပြီးအန်ကျိတ်ပြီးတော့ရှင်တို့အားလုံးယူသွနေတာပဲအတိတ်ပဲမရှိတဲ့လုပ်တွေလုပ်ပြီးယူသွနေကြတယ်လူရောင်ဆောင်ထားရမွေးဆိုတာဘယ်တော့မှမရှိခဲ့ဘူး။အဲ့လိုပြန်လဲပြောဆိုလိုက်တော့တယ်။ကန်ထူးမောင်ထံကရီမောတန်တက်တက်ထွက်လာတယ်လို့မျက်လုံးကဖြက်ခနဲ့အယောင်တော့ပါလာတယ်လို့ထင်ရပါတယ်။လက်ကောင်ကရုတ်တရက်ကိုယ်ကိုလှည့်မြက်စွာနှစ်ပတ်သုံးပတ်လှည့်ပြီးတော့မင်းငေါ့တေးသေးချာချာကြည့်စမ်း။အဲ့လိုပြောလိုက်ရခင်မလေးကကန်ထူးမောင်ရဲ့မျက်နှာကထူးခြားမှုတစ်စုံတစ်ယောက်တွေ့လိုက်ရပါတယ်။မပီဟိုတော်လာရောက်ရပါပဲ။သူမရဲ့အမြင်အောင်ကိုမာရွေးနေတာလို့မသိပါတော့။တနေ့တနိုင်တော့ကန်ထူးမောင်ဟာမန္တလေးအနီးမှာရှိတဲ့အမရောက်ဘူရာရဲ့ကိုရောက်လာပြီးထိုမနေပြီးထင်ရှားလာတဲ့တောင်တမန်အင်းနဲ့ဥပိန်တရာတို့ခြေဦးတရာထွက်ခွာပါတော့တယ်။သူဟာတစ်သားတိုင်လုံးကြီးနဲ့ရှေ့လန်းလာတဲ့တရာထက်မှရက်နေစဉ်တော့အနီးအားဖြစ်ပြီးလျှောက်သွားတဲ့လူနည်းရဲ့စကားတောင်ကြပြီးဒေါက်တာဇီဝရဲ့သဲလွန်စာကိုမထင်မပဲရလိုက်ပါတယ်။လူနှုံးဦးမှာတော့အသားဖြူဖြူနဲ့ပူပူဝဝလူဟာပိမိန်ရှိရှိနဲ့ကနွက်ကလေးနိုင်သူကိုစောင့်တဲ့ဒီညကိုရိုနာတိတိမှာဒေါက်တာဇီဝစီကိုသွားတွေ့ဖို့ရှိရဲဆိုတာမမေ့နဲ့နော်။အဲ့လိုသတိပေးတော့စောင့်တဲ့ဆိုသူဟာမျက်စောင်းထိုးပြီးငါသိပါတယ်အောင်မော်ရဲ့တို့တွေဆရာကြီးပူဇော်ခဲ့တဲ့လက်ချာတွေကဘလောက်ဖိုးတယ်လဲဆိုတာနားလဲပါတယ်။ဆရာကြီးကတို့လိုရှေးအောင်သူတေသနာចောင်းသားတွေကိုဘလောက်စေတနာထားလဲဆိုတာနားလဲလို့သူဒီကိုရောက်တုံးရောက်ခိုက်ကာရဝါပြုကြော့ဖို့ပိုးစိလုံးကြီးတစ်ထည်အောင်အသိဝင်ထားပြီးသားပါကွာ။အဲ့လိုပြန်လဲပြောတော့ကန်ထူးမောင်တွေထိုးစကားတွေကအဖိုးဖျက်နိုင်အောင်တန်မိုးရှိလာပါတယ်။သူကထိုးចောင်းသားနောက်ကိုမျက်ချင်မပြဲစောင့်ကြည့်အောင်သာရှိပါတော့တယ်။ထိုးချင်တော့အဝတ်စားဖိုးတီဖက်တီဝစ်စင်ပြီးခီးဆောင်အင်ဂျီတလုံးကိုလွယ်ပူးထားတဲ့လူကြီးတောက်ကအေရရီမြကန်နေပေးမှရှိတဲ့တငါတဲလေးရှိကိုရောက်လာပြီး၎င်းကခီးရှည်ကြီးကိုဖျက်တမ်းလာရဟန်နဲ့လွန်ဆောင်မောပတ်နေပြီးရင်ဘတ်ကြီးကနေချီမြင့်ချီဖြစ်နေပါတယ်။တန်ခါတဲလေးမှာတန်ခါတွေအလောက်ခွေဝင်နေပါပြီ။အဲဒါကြောင့်လဲလူသူကင်းရှင်းပြီးတော့လူကြီးကလည်းတဲတွေအမြသူမှမရှိမှန်းသိရင်ကုပြေပေါ်မှာဘိုင်းကလေးလဲချပြီးနှုတ်ကတုံရင်စွာနဲ့"ဟာငါဘာဖြစ်နေလဲ။ငါရဲ့စက်သက်မှုကအောင့်မြင်ပါတယ်။ငါဟာကိုယ်တိုင်လည်းစံသက်ခံခဲ့တယ်လို့အခြားတယောက်ကိုလည်းလူဟာနေမှုပြောင်းပြောင်းလဲပေးနိုင်ခဲ့တာပဲ။စံသက်မှုကလည်းအောင့်မြင်ပေမဲ့အဲ့ဒီအောင့်မြင်မှုကဘယ်ချိန်ထိခံနေမှာလဲ။"လူအောင်မွေဖြစ်အချိန်ဘလောက်ကြာပြောင်းလဲနိုင်မှာလဲအဲ့လိုရှင်တို့နေပါတော့တယ်ထူလူကြီးကတော့ထောက်ထားမြသည်ပါသူကကန်ထူးမောင်နဲ့ဖားကြီးကိုအောင်မြင်စွာဆက်သက်ခဲ့ပြီးတာဝန်နဲ့တူခီးထွက်ခွာရမိတ်ပေးခဲ့ပါပြီတိုင်မွေကသူ့ရဲ့မိတ်ကိုတသိမသိလိုက်နာပြီးအောင်မြင်အောင်ဆောင်ရွက်ပေးလိမ့်မယ်ထူချင်းကထောက်ထားမြသည်ကလွန်စွာပျော်ရွှင်နေပြီးတော့သူ့တော်ရက်များစွာမကြမီတော့သူ့တွေကန်ဆုံမှုမောင်ကြောက်ပြီးသူ့နေထိုင်ရာအင်ဂျီယာညီနဲ့တကောင်ချင်းမှာပလိနဲ့ဆုံတော့တရားဝင်ရောက်စီးနေတာကိုထိတ်လန့်ပွဲကြုံတွေ့လိုက်ရတယ်ဒေါက်တာမြတီအားထို့သူတွေဟာပြီးခဲ့သောသူ့ကိုခြေရခံမိသွားခြင်းကိုတွေးတော်မြတီပဲလွတ်မြောက်ရန်ကြိုးစားရပါတယ်။သူဟာမြေတိုက်ခန့်တွင်မှရှိတဲ့အခြားမလွယ်ပေါက်တစ်ခုကနေလွတ်မြောက်ထွက်ပြေးလာရန်တူပြီးတော့ထွက်မပြေးမိမှာပဲသူရဲ့ခြေရလက်ရသဲလွန်စာတွေကိုဖျောက်ပြက်တဲ့အနေနဲ့အင်ဂျီကိုမိရှို့ဖျက်ဆီးခဲ့ပါတယ်။ဒေါက်တာမြတီအားဝရမ်းပြေးပွားနဲ့လှဲ့လှဲ့ရှောင်းတိန်ပုံအောင်ပြီးနောက်ဆုံးတော့တငါတဲလေးကိုရောက်လာပြီးထို့ချိန်မှာတော့သူရဲ့ကိုယ်ခန္ဓာတွင်ဟာဖောက်ပြန်တဲ့ဝေဒနာတွေမျိုးခံစားနေရပါပြီ။အဲဒါကြောင့်ဒေါက်တာမြတီအားကိုယ့်ပြစ်မှာလဲလျောင်းရင်းခီးဆောင်အိတ်တွေဟာခင်းရောင်အရည်တွေအသင့်ရှိတဲ့စေတူအပ်ကိုယူပြီးသူ့ရဲ့လက်မောင်းမှာစိုက်ပြီးထိုးသွင်းလိုက်တော့တယ်။မကြမီတော့သူ့ရင်ထဲမှာဖြစ်ပေါ်နေတဲ့ဝေဒနာတွေတက်တာပြောင်းကင်းသွားပြီလို့ခံစားလိုက်ရပါတယ်။ထိုကဲ့သို့ဒေါက်တာမြတီပြေလွှာရှောင်ပုံးနေစဉ်တွင်သူ့နေထိုင်ခဲ့ရာအိမ်လေးစာနဲ့ရောက်ရှိလာတဲ့ကျင်းနှဲစာတွေကိုဌာနပိုင်ကကတစောင်းပြီးတစောင်းလက်ခံရရှိနေတယ်။ဒေါက်တာမြတီရဲ့အင်ဂျီယာပြောင်းပုံဘဝရောက်ရှိနေတော့လဲခန့်ထူးမောင်ကထိုးချက်ကိုမသိပဲကျင်းနှဲစာတွေပို့ပြီးအကြောင်းကြားနေခဲ့ပါတယ်။ပလိကကျင်းနှဲဌာနတစ်စင်းမမေကန်ထူးမောင်ရောက်ရှိရာနေရာဒေသကိုသိရှိပြီးသူတို့ဟာမြေပုံမှာကန်ထူးမောင်သွားလာခဲ့ရာလမ်းကြောင်းတွေကိုအမှတ်သားပြုပြီးတော့သက်ဆိုင်ရာဌာနပိုင်ကတည်းကအကြောင်းကြားခဲ့ပါပြီ။နောက်ဆုံးတော့မကြမီကကန်ထူးမောင်ကစကိုင်းအမရပူရာဘက်ကိုရောက်ရှိနေကြောင်းကျင်းနန်းစာပါတစ်စိရာပူပူနွေနွေသိရှိပြီးတော့ထို့ကြောင့်ခိုင်မာစွာသတင်းရတဲ့အချိန်ကန်ထူးမောင်ရဲ့ပုံသဏ္ဍာန်ကိုတိကျစွာဖော်ပြပြီးဌာနပိုင်ကကိုအကြောင်းကြားလိုက်ပါတယ်။ကန်ထူးမောင်ကတစ်ပင်တစ်ပင်ထက်မှာတက်ရောက်ပြီးအကြနာနေရာယူပြီးတော့မလန်းမကဲမှာရှိတဲ့ဖုန်ကြီးကျောင်းကိုကြီးရှိတိုင်ကန်းနိုင်ရာညဆယ်နိုင်ထိုးတဲ့တည်တင်တင်နဲ့အချက်ပေးတောင်ကြားလိုက်ရပြီးဖုန်ကြီးကျောင်းကိုကြီးရဲ့နေပေမှာဧည့်သည်တွေတဲခုနေတိုင်ရာဇယက်တဆောင်ရှိပါတယ်။ထိုးဇယက်မှာတော့အောင်လင်းမိရင်ကြီးကိုထိနေအောင်ထုံးပြီးအသားဖြူဖြူမျက်နှာဝိုင်းဝိုင်းနဲ့ဥပရိယုတ်ကြီးခန့်ညားလာတဲ့လူကြီးတူဦးနဲ့အခြားသူတွေဝိုင်းဖွဲ့နေပြီးဒေါက်တာဇီဝါနဲ့သူ့ကိုလာရောက်တွေ့ဆုံခါရဝပြုသူတွေသာကန်ထူးမောင်ကအောင်မော်နဲ့ဇော်တဲဆိုတဲ့ရှေးအောင်သူတေသနာကျောင်းသားများကိုမျက်ချင်မပြတ်စောင့်ကြည့်ရင်နောက်ဆုံးတော့ဒေါက်တာဇီဝါတန်ဆိုင်ဆိုင်မြဲမြဲရောက်လာခဲ့ပါတယ်။ကျောင်းသားနှစ်ယောက်ကဒေါက်တာဇီဝါနဲ့တွေ့ဆုံပြီးပြန်သွားပြီးတော့သို့တော်တော့အခြားဧည့်သည်ရှိလျာကန်ထူးမောင်ကစိတ်ရှည်လျက်ရှိစောင့်ဆိုင်နေရပါတယ်။မ
မကြာမီတော့လူတွေရှင်းနေပြီးဒေါက်တာစီဝါနဲ့တပည့်နှစ်ယောက်သာကြာမီ၎င်းတို့ဟာအဲ့ခင်ရတာကမောပန်းသွားတဲ့နယ်စည်ရဲထဲမှာလဲလျောင်းရင်းအိတ်ဆိုင်ရင်ပြင်းတော့တယ်ဒေါက်တာစီဝါကဖျောက်ဆောင်ဝင်ပြီးဝေပြုကြောနေပါပြီကန်ထူးမောင်တွေအချိန်ကောင်းမှာရက်ခုတူနေတဲ့ဒေါက်တာစီဝါကိုတက်ဖြတ်ပြီးမြေပေါ်ကိုရှင်ုံသာရှိပါရယ်ထို့ကြောင့်ဆရာတက်ကြွစာနဲ့တပည့်တဲ့ကောင်မွေးတဲ့က
ကြည့်ရှုနေတဲ့ပလေးအင်စပက်တာနှစ်ယောက်ပါအင်္ဂလိပ်ဆိုရာကဒေါက်တာဇီဝကိုတော်လိုင်းသမားတွေနဲ့ဆက်သွယ်ရေးဆိုရင်တင်ကမကင်းပါသို့တော်တော်ထုံများကုန်းရှင်ကြီးမပြီးထင်ပေါ်ကျော်ကြတဲ့ပုံကိုကြောက်အောင်ခိုင်လုံခြင်းမရှိပဲလက်လို့စပယ်ဖန်စီစစ်စေးဝတာမဟုတ်ပါသူတွယ်လောလောဆယ်ဒေါက်တာဇီဝကိုမျက်ချိန်မပြတ်စောင့်ကြည့်နေနိုင်အောင်သာရှိပါတယ်ထို့ချိန်တော့ဒေါက်တာများတိအားအားကိုးရမယ်ဆိုတာတနာစပွဲအခြေအနေဖြစ်ပေါ်ပြီးသူကမြေကဲနှစ်ပေမှာရှိတဲ့ကိုင်းတော်ကြီးတစ်ခုတွင်ရောက်ရှိနေတယ်သူအခြေအနေကလူမြင်မခံဝှက်အောင်ရှိပြီးသူ့ရင်ထဲမှာပြင်းပြစွာပူလောင်ပြီးခနာကိုနဲ့မီးလောင်တရားတွေကိုတားရည်အကွဲလာတဲ့သွေးလေးလေးနဲ့ရုပ်ပြက်ဆင်းပြက်ပါသူတွေဝေဒနာကိုဖြစ်တဲ့ရင်ဆေးလေကုံသွားပါပြီ။သူဟာကိုင်းတော့လေမြေခွက်လက်မှာလူလိုက်အော်ရပြီးဝေဒနာကိုခံစားနေရတော့တယ်။ထို့အခါတော့သူ့မျက်လုံးတွင်မှာကိုင်းမင်းနဲ့အားလုံးမွေစိုးတွေဖြစ်ပြောင်းလဲသွားတာကိုမြင်တွေ့ပြီးတော့ထို့မွေတွေအားလုံးသူ့ထံဥတီပြီးရွေးရှားလာနေပါပြီ။ဒေါက်တာများတရားထိတ်လန့်တဲ့ကြောင့်အော်ရပြီးလက်ကိုဝေရပြီးတော့မွေတွေမလာနဲ့သွားကြသွားကြမင်းတို့ငါမိတ်ကိုမနာခံကြတော့ဘူးလား။ဒေါက်တာများတရားဟန်တာမှုကအချင်းနှီးတာဖြစ်ပြီးတော့မွေတွေကတရှိရှိတရှိရှိအတံပြီးချီးကပ်လာနေပြီလား။နောက်ဆုံးတော့ဒေါက်တာများတီအားအတင်းပြီးတရွတ်ဆွဲပြီးထိုးရရကြမှာဖြတ်တဲ့ရင်မြေကဲမော်ရောက်လာပါပြီ။သူ့ရဲ့တကူလုံးလဲပောက်ကွယ်လွင့်စင်တော့မလို့ထင်မဲ့ရင်စီးစင်းနေတဲ့မြေရည်ကိုစူးစိုက်ကြည့်လိုက်တော့ရင်သူ့ရဲ့ပူလောင်မှုကိုမြေရည်မှာနှိမ့်မြုပ်ပြီးပျောက်ကွယ်အောင်ပြုလုပ်ရမယ်လို့ဆုံးဖြတ်လိုက်ပြီးငွေတွေကတရွတ်ရွေရွှေရှားစဲတာရှိပါတော့တယ်။ကန်ထူးမောင်ကတစ်ပင်ထက်ကနေပြီးမြေပြင်ကိုချေချမိတော့သူ့ရဲ့ကိုရင်းကရုတ်တရက်ဖြစ်ပေါ်လာတဲ့ထူးဆန်းတဲ့ဝေဒနာကိုခံစားလိုက်ရပါတယ်။သူ့ရဲ့ရင်ထဲမှာပြင်းပြစွာပူလောင်လာပြီးတော့သူရဲ့ကိုခနာနဲ့ကအရေးပြားတွေတင်းမလာတာကိုစမ်းသပ်မိတော့တယ်။ထို့ကြောင့်ပဲနှုတ်ဖြာငါငါဘာဖြစ်နေရလဲ။ငါရဲ့စိတ်လိုကြောင့်မို့ပဲအလိုလျောက်မွေဘွားကိုပြောင်းလဲကြည့်နေပြီလား။ဒီဝေဒနာတွေကအခမ်းအနခက်လာတယ်။ဒီနေရာကအမြင်ဆုံးပြည့်ထွက်သွားခြင်းနဲ့အဲ့လိုရှည်ရုံးမိပါတော့တယ်။သို့တော်တော့သူကအာတင်မီတောင်ဝင်းဝန်ထမ်းဆောင်ရဲ့ဇယက်စီကိုဦးတည်လိုက်ပါတော့တယ်။ဇယက်ထဲမှာတော့အဲ့ရလေးကိုစီနဲ့လဲလျောင်းနေတဲ့လူငယ်နှစ်ယောက်ကဇယက်ပေါ်ကိုဒီဒီတိုင်နဲ့လမ်းတက်လာတဲ့လူတယောက်ကိုမြင်တွေ့လူလဲ၍ထားလိုက်ပြီးကန်ထူးမောင်ကကျမ်းမြင့်မှာခြေကိုခွေအတင်းရက်တက်ပြီးဖះဆောင်တွေကဒေါက်တာစီဝါထံလက်ညွှန်းညွှန်ပြီးအဲ့လူတွေကိုတုတ်တင်ရမယ်ဘသူမှတားဆီးဖို့မကြိုးစားနဲ့အဲ့လိုအော်ဟစ်ပါတော့တယ်ထိုအခါမှလူငယ်တယောက်ကလှုပ်လှုပ်ရှားရှားဖြစ်သွားပြီးသူတို့ကဒေါက်တာစီဝါကိုကာကွယ်ရင်ပြင်ပြီးတယောက်ကခံရဘူးသူလဲရှေ့ကိုတိုးဖို့မကြိုးစားနဲ့အဲ့လိုဟန်ထားလိုက်တော့တယ်သို့တော်ထိုလူငယ်ကကန်ထူးမောင်ရဲ့လက်ပြန်ရဲချက်ကြောင့်ဇရက်တောက်ကိုဝန်းငယ်လွှင့်စင်ပြီးကန်ထူးမောင်ကလူငယ်ကိုတိုက်ခတ်လိုက်ရတော့လဲရင်ထဲကဆူရတဲ့ဝေဒနာကြောင့်ထွေးညွတ်လဲပြုတ်ကျင်တယ်လို့ဖြစ်သွားပါတော့တယ်ထိုစဉ်တော့ Play Inspector နဲ့ဦးဟာဇယက်စီကတိုက်ခတ်တဲ့နေ့ကြောင့်အပြေလွာရောက်ရှိပြီးသူတို့ကြုံတွေ့လိုက်ရတာကမကြမီကမှသတိရရှိထားတဲ့တိုက်မွေဆိုတဲ့တရားခံတယောက်ဖြစ်နေပါတော့တယ် Inspector တယောက်ကတိုက်မွေကိုစစ်ဆေးကြည့်ရှုပြီးတစ်ခုလုံးလဲရုပ်ပြက်ဆင်းပြက်နေမြင်မကောင်းဘူးဒီလိုဟာယူသွနေတဲ့အရေးပြားယောဂါတဲ့တယောက်ဖြစ်ရမယ်လို့မှတ်ချက်ချလိုက်တော့တယ်ထိုပြက်ပြက်တွေဖြစ်ပေါ်ပြီးနှင်းနှင်းငယ်ကြတော့မြန်မာပြည်မြေလက်ပိုင်းမြို့လေးတစ်မြို့ရဲ့စီကားလာတဲ့ဖျားပွဲမှာစက်ကပ်ပွဲကြီးဖျော်ဖြင်းတင်ဆက်နေပါတယ်စက်ကပ်ပွဲမှာအထူးနေတဲ့မွေလင်မာပြက်ကွက်တွေကိုထည့်သွင်းထားပြီးအလေးမှာပြတဲ့မွေဆရာကတော့ငွေရည်နှုတ်ပြတဲ့မိမဲချော်လေးတယောက်ပါထို့သူဟာခင်မေလေးပါခင်မေလေးကဖာကြီးရဲ့လက်တွေအရလုံးမြောက်ထွက်ပြေးလာနိုင်တယ်ဖာကြီးကသူ့ရဲ့လက်တွေအရမွေကိုမြင်လွန်စွာထိတ်လန့်ပြီးခင်မေလေးကသူ့ကိုအယောင်ပြများမွေနဲ့တိုက်ခတ်ပြီးဟန်ပြလိုက်တော့ထို့ကတော့ဖာကြီးကဘာမှမထိခိုက်ခင်မှာပဲထိတ်လန့်မှုပြင်းစွာနဲ့သတိကင်းလွတ်သွားပါတော့တယ်ခင်မေလေးကဖာကြီးကိုထားပြီးလွန်မြောက်လာပြီးတော့ပြီးရင်တော့သက်ဆိုင်ရာကိုကြောင်းကြားခဲ့ပြီးကန်ထူးမောင်ဖာကြီးနဲ့ဒေါက်တာများသေးတို့ရဲ့အကြောင်းတွေကိုသတင်းပို့ခဲ့ပါတယ်ထို့ကြောင့်ဒေါက်တာများတီယာပလေးဆောင်တော်တွေဝိုင်းရံဖက်စီမှုကအင်ကိုမိရှုဖြစ်စီပြီးလွတ်မြောက်ထွက်ပြေးရခြင်းမှာယခုခင်မလေးကဖခင်ကြီးနားယူသားပြီးဖြစ်တဲ့မွေလေးမှာပြောက်ကွက်ကိုပြသပြီးထိုစဉ်တော့သူမပရိသတ်ရဲ့ဒေါက်တာဆရာလူတယောက်ကိုသတိပြုမိပါတယ်ထို့လူကလည်းသူ့ကိုစူးစိုက်ကြည့်နေတော့တယ်ထို့သူရဲ့မျက်လုံးစုံကရေးရဲနေနေတယ်လို့ထင်ရပြီးထို့ကြောင့်ခင်မလေးကထိတ်ခနဲဖြစ်ပြီးပြောက်ကွက်ကိုဟန်မပြဲပြနေရတော့လဲစိတ်တွင်ကဖះဖះဒီလူကလူရောင်ဆောင်ထားရမွေလားဟိုကန်ထူးမောင်ဆိုတဲ့လူလိုတိုက်မွေပဲလားဒေါက်တာများတရားအဲ့လိုလူဘယ်နှယောက်ကိုများတိုက်မွေပြေပြောင်းလဲပေးကြလဲဆိုတာဖះပဲသိနိုင်မယ်အဲ့လိုရေရွတ်လိုက်ပါတော့တယ်စစ်ကြိုခေကာကတိုးချောင်လေးရွာပတ်ဝန်းကျင်မှာတော့မသိသူမရှိတဲ့အယူတရားပေါ်ပေါက်ခဲ့ပါတယ်ထို့ယူကအစင်ပဲရှုံတို့လင်းလင်းပေးချန်နေပြီးတော့သူ့ရဲ့ဖော်သူရဲ့ဖုံးကားနေတဲ့မျက်နှာနဲ့ပစက်ပြပြကြီးကထင်ရှားလာပါတယ်သူကလမ်းလျှောက်ရင်ကွာတာကွာတာနဲ့ရှောင်းလန်းတက်တယ်လို့တစ်ခါတစ်ခါခုံစောခုံစောသွားတက်ပါတယ်ပစက်ကလည်းတွက်ကွက်ကွက်နဲ့အော်မြင်နေပြီးထို့ကြောင့်ပဲသူတို့အားလုံးကအယူဖာကြီးလို့ကင်မွတ်တက်ခဲ့တယ်
อยู่พาจีอาใส่ลูกเลี้ยงเช่นน้องอาหาพาร์กังเมกว่าอาลูกเวลุยองสังทารีมือเด็กกังเลี้ยงสิ่งเดียวอะไรมือยูยูไม่เท่เนี่ยกูรู้แต่บีส่วนที่เด็กใจมือเป๋